Hanya ne peci blue kecayuala, abe ne ba bera kecayuwa kelu sega le house kopa. Aku nda petulo mu ba o abe le abe da tau abe timu tau popu da leji hipu. Do ke ne abe we pe kecayuwa kelu sega hone abe te nyon nura le pe yok lo. Abe pe pude kwa sara le tu ne abe ke te klo ne ke pa le abe da pa ka nyok lo. Aku nak kena pegawai muba awe cera le, ke cera cera sajil le, la ke dalam meja pi, awe dah hanya awe kehi kau hina balik kecayuan keluk ta, ke cera he, do awe pude cera awe solat tu awe ke tekun tanah lo, hallelujah, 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 hallelujah. Piat kena Yesus aku tu bercuma mana, sibuk saya do malo. Dinesia Abraham said, "Those go lay up, bido make that yap for eh." Tanya he had to learn that Abraham said, "Oda perilo mulwang." Timu niche aden omashi de, jenaro kini lumiomya ye, no, aden tu aden dari ne dinesia malay di lainga ni bido cahna jaga jom piat dengan Jesus lo tuve cemam balai. Oh, timu berarti awada kriputau ku, no tanya lelebu dari kau no baga sahulu thala dapat sifat kuni no dia kuni tapi tu malah. Ya ni muti bah muti. Oh, ya ni dia wajib kau dah pu no muti. Jangan kau pu game piat de. Kau pu, bukan kau pu. Jangan sekolah game kau tak nale de, tak mampu nai bu. Jauh bang nyok lo ni na pu na kita terba awa. Tapi jangan aku pemalu be ada ne. Agak jete awe ba do lo puyok lo. Jangan aku tada na piuran ni bang tungse ne caw ne lau sibi. Jema tada aku so ni zaci bela ni zaci kuni. Ajak kain di mata tanah piura, ajak kain sekarang piura lemnya. Lo, ye kekon ni, ye mata tak kusor, ye mau dah lo ye kekon ni. Yang ajak kain sekarang piura, bermasa sekarang piura. Ajak teh ye kek loba, ajak teh bujuk loba. Aku dah di nengang ojo no, tahun ni kue lau si tapi. Lo, lo ye kau dah lo Amerika pun ni, yo Ura pun ni, seni beli. Tadi nengang ye cina apa piano lemnya lau. ที่รู้ก็แต่ที่ก็ได้เอาตาหูนี่เดี๋ยวจะกินนี่หรือเปล่าโอ้แต่เลยพยายามจะกินอ่ะจันโอ้กูดีเนี่ยมาทับไปเช่นอาเพียงแต่ไม่ก็นายเกิดเกินเนาะก็ใช่ว่าเอาไว้ปลายไปเพื่อตาเราไปเพื่อคนนี้ดียูเอสเต็กมายูเอสเน่ก็มาสเต็กนั่นเสียจะเล่าจันโอ้ตัวพี่บ้าบีเนาะอเมริกาเอาไว้ได้สุดที่เบคิชิบเลยอย่าหาบ้าดอดูลีเนาะจันโอ้เนี่ยดูพยายามจะกินตัวเพื่อเพื่อได้ก็เสียเลยทุ ว่าแล้วหาคนอย่างนกษัตริย์ตัวเลี้ยงไม่ได้ยามเนาะฉันเอาเกี่ยงสกามาย่าอย่างเลยตัวเกี่ยงโลบาดาเปลี่ยนไปเยอะแต่ว่ากันยกลงไม่ได้ว่านักเกี่ยงยันนี่คนเต็กโลที่นอร์ลบังยกลงเอ็งเลยลีดสกาเอ็งเลยสกาไม่เปลี่ยนตัวรูปมาสกาน้ำเลยเอ็งเลยลูกเขาเคลียร์ได้บ้างก็สเปกเขาอ๋อยาวนี่นอตัวรถคนเดียวเต็กสิก็เลยก็เลยว่าเดี๋ยวยี่ห้อยนั้นสุขภาพดีมุ่งได้ที่ พยายามตะเคียงกันจันนรุกอดีตลูกด้วยพี่ตันนี่จอยจันนรุกอดูลูกด้วยพี่ตัวเองก็ใช่ว่าตัวคือว่าเนาะไปเลี้ยวได้เอาไว้ตราเน่เนาะตันนี่เปลี่ยนเลยเนาะทบ่าวได้พยายามตะเคียงปูเรตปีเนี่ยที่ที่มาชิดกันยินเนี่ยจันนรุกด้วยก็ใช่ว่าเสวนาเนาะก็เสร็จอ่ะเบ้ต่อไปเป็นเนี่ยที่เราบางอยู่บางอย่างที่ผ่านเนี่ย จันนรุกกันยินลุงมิวเรียกว่าเปลี่ยนเลยไปดอกคงอาพิเศษบ่เอาไว้เนาะจะไปลุงบางอย่างที่เราผ่านดีตรอเอาไว้นอสตากด้วยก็เกลือวันนี้ป่าวเราปูนายก็ชูวันนี้อัดเวลูกใครข้างโพดด้วยยอดเดียร์นี่อะไรมาที่สาวด้วยเนี่ยนอสตากรีกบ้ากูโอ้วันนี้ยาดูเฮกีบ้าจันนรุกอันนี้จะก็กันยินลุงมาพิโอนายเนี่ยตัวจ้า จะน้องกูขึ้นหรือเปล่าอย่าตายกูสิบ้าซะเลยอย่าเที่ยวได้วางยกเลยหรือเปล่าเขาคุยด่าสู้กว่ากูป้าไปอย่างนี้จะน้องกันยังลุงยกูจะน้องเชิดได้ป่ะอย่าได้กันยังเอ้ยวางกูเลยหรือเปล่าแต่ไม่ลุงยกูเชิดลงมาเปรี้ยวแต่ไม่ก็เนี่ยน้องวางกูเลยย้อนเนี่ยตัววิบ้าลุงยกูอัดเทอร์ดีมาชินเนี่ยหุ่นยังกูตายไปเชียร์ไหมว่าน้องวางกูเลยแล้วปูอัดตาตรงมุดตามมือเลยน้องก็ไม่เอาดูเนี่ยน้องวางกูเลย กูลืมโยกูโกชิบีกูลืมโยเรงเงยตัวยามะสุสงชงนาเบ้เนี่ยนึกว่ากูนึกว่ากูซีดูแล้วน่ารำมือเนี่ยโซเวเดอร์
ဒါကြောင့်လူမျိုးကိုချစ်တာတဲ့တာဝတ္တနဲ့အဲ့နှစ်ပွားကလူနိုင်ကြီးလူမျိုးအထဲမှာရှိနေတဲ့ဝိညာဉ်ကိုသာရွေ့ချစ်တယ်ဘွားနှစ်ပွားကလူအသာသမူလာအလောပူနေငါဘယ်ရောဒုနေဒီနေအဲ့နှစ်ပွားကျွန်တော်ရောက်တဲ့နေရာတိုင်းမှာဖေးရင်လည်းသူတာဝတ္တတော်လာလာနေခရင်လူမျိုးတွေကိုကျွန်တော်တွေ့ပါတယ်ယတိယပွားကလူပါမျိုးဒါပေမဲ့စံချိန်မီခရိယာနဲ့မဟုတ်ပါဘူးတမေကလည်းကမေဝရလည်းစာချိန်မီပါခရစ်ဖို့တော့ဘတော့အားပါအင်မတန်မှာပဲဒုစိတ်ထဲမှာကျင်လေတဲ့လူတွေတော်တော်များအိုးအိုးဝဒလည်းတာအဝဒတာတဲ့ပါအဘူးလောအသိန်းတော်တပါးကိုရောက်ခဲ့တယ်ဒီလတူလို့တောင်းဖို့တဖို့အရင်မှာမွေးနေ့ပွဲရှိတယ်အာဝမဝဒဘတ်သဒေးကျေးဇူးတော်ချီးမွမ်းပွဲရှိတယ်။အမောတာစီပလစ်ဖို့အင်းသစ်တဲ့မင်္ဂလာတွေရှိတယ်။ဘယ်တော်လဲဟိတော်ခေါ်တော့ကရင်ကရင်လူမျိုးတွေပါပဲ။ဘာကညောင်းကလူလို့ဒါပေမဲ့အများအပြည့်မိန်းမတွေပဲလာတယ်။တမေကအာဏာတကယ်ဝဟဲဝဟဲလားမာတဲ့ဘာပေါ်မှုလာနေ။ယောက်ျားတွေကတော့ချက်ပြုတ်တဲ့နေရာမှာပဲသူတို့ပါဝင်တယ်။ပေါ်ခွက်လကနေဝဲလံအိုဘလလလက်တော့ဖို့တော်လို့တပကလာနေ။ဖျားရှိခိုးတဲ့နေရာမှာဝင်မလာဘူး။လာဘာပဲရတာတဲ့ဟဲပါသူတို့ချက်ပြုတ်တဲ့နေရာမှာလဲအားလုံးဘီယာဘူးတွေเนาะအရက်ပလင်းတွေတော်တော်ဖော်လို့နေပါတော့လဲဘီယာဘူးကိုလက်သေးကိုမနေတဲ့ကျွန်တော်စိတ်မကောင်းဘူးအိုးရသာမွေပါအဲ့လိုနေရာမျိုးတွေလဲကျွန်တော်ရောက်ခဲ့တယ်တော်တော်ကြီးကြီးလဲသူပါလာနောက်တစ်ခုကအသောတခါတော့လူငယ်တော်တော်များများကပတ်တော့စားတွေရှိပတ်သာစားတယ်မလို့နေဝဲသူဝဲတဲ့တမ်းတမ်းပေါ့ကဲစီကိုလောင်းကစားကြတယ်လဲလဲလဲကစီနိုထောင်ချတယ်ထောင်ကြတယ်ပြန်ဝင်တယ်ထွက်တယ်လဲဝန်တော်တော်ဘူးဟာတော့ဝန်တော်ဟာတော့တချို့အိမ်တော်ကြီးတွေကွဲနေတယ်တော်တော်ကြီးဘခုပတ်တယ်မစဖာတချို့ကျွန်တော်တို့ကရင်လူမျိုးမိသားစုတွေကအိမ်တော်ပြက်နေကြတယ်တော်တော်တော့ဘာကညောက်ကလေးဟိဘခုဘအနော်တော်ဘဝလောမလဖာတယောက်တနေရာတွေမှာဆိုရင်ကရင်မင်းကလေးတွေကလင်း3ယောက်4ယောက်ရှိတယ်တော်တော်အဘဘာကညောင်းမှုတော်တော်နဲ့အဝအိုးဆက်လာလူကအိုးဒီနေအိုးလင်းတယောက်မှာကလေးတယောက်နှစ်ယောက်မွေးတယ်အဝတကအဖိုးတကခီကလင်း3ယောက်ဆိုရင်ကလေးက6ယောက်ဖြစ်နေတယ်အဝဆက်ကတော့အဖိုးခုယောက်ခုကဒါပေမဲ့အဲ့ဒီလင်းတွေကတယောက်မှသူတို့အနားမှာမရှိဘူးဒါပေမဲ့အဝတကတော့လည်းပါတော့ကပါဒါပေမဲ့သူတို့မှာကိစ္စမရှိဘူးဒါပေမဲ့အဆူသက် no problem အဲ့ဒီကလေးတွေအတွက်ထောက်ပံ့ခြင်းထောက်လောဖို့သားတွေကနေနေတောက်မှကျော်လက်မဝဲ transport နေကလေးတွေအတွက် food set ထုတ်စားကြလောဖို့သားကနေ over food set အိမ်တော်ကြီးတွေလည်းပြက်နေပြီခိဘောဘောဟာကိုလီဒါကြောင့်အလိုမျိုးတွေအများကြီးတွေ့ခဲ့တဲ့ခါအိုးယတိမတဲ့ကြနေတော့တူတော်ထာအော်အမေရိကန်နိုင်ငံရောက်မှပဲအော်အမေရိကန်သူမှအမေရိကန်ရောက်နေတဲ့အချိန်မှပဲအိုးဟဲ့သူလည်းအမေရိကန်မှာပြည့်စည်နေကြပါလား။ဟိုးဟာကောမို့တောင်းမို့ဒီတော့တိုးတက်တဲ့နိုင်ငံကြီးတွေမှာချီကောဝဲလေထောလေထောရောက်နေပြီတော့ဟဲ့သူလေးတတိခေါ်နေဘုရားပြက်နေကြတယ်တောင်းလို့မဟာကောဒီလေရင်တော့ခရိယံပဲဒါမဲ့ဒီဘက်နဲ့ကြောက်ပါခေခေါ်တော့ဒါမဲ့ခရစ်တော်အထင်းမှာအသက်မရှင်ကြဘူးဘယ်ပြက်ကစန်းစုခရစ်တော်အော်လာဘူးတမောလာဘူးဘာသာရေးထဲမှာပဲရှိနေကြတယ်ဩလေတောက်ဘူးတောက်ပါဘူးရတယ်လို့လူမျိုးရေးထဲမှာပဲရှိနေကြတယ်ဩတော့ဘာသာလူဘူးရတယ်လို့ဒီနေ့ဘာသာရေးလူမျိုးရေးမဟုတ်ဘူးတတိယကြီးအော်လောက်ပါကလူဘူလလူမျိုးရေးဘူဘာသာရေးဘူတတိယဆိုတာကဘာသာရေးမဟုတ်ဘူးဒါလည်းပါခရစ်ဘုန်းတမေဝဒတာဘူးတော့ဆိုတာကလူမျိုးရေးကိစ္စဘူးမဟုတ်ဘူးဒါလည်းပါခရစ်ဘုန်းတမေဝဒပါကလူလူမျိုးရေးနေပါလူမျိုးရေးဘာသာရေးရိုးရာတဲ့ကိုနော်ဘွားကလူမျိုးဘာသာရေးလူလာတူတူနုကြလေဖိရသခင်မကြိုက်ဘူးကစားရတဲ့ကြေပါဒီနေ့ရင်မြေအခန်းကြီးခေါ်ဝိရမေအချက်တော့နွေးအငယ်သုံးကိုကြည့်မယ်အချက်ကိုသွားတယ်တော့ဘာဖြစ်ရင်နောက်ကဘတ်တော့ကိုတော့ကဆရာကလူနေနားထောင်ကြတော့ဒုက္ခနာတကယ်ရင်မြေအခန်းကြီးခေါ်ဝိရမေအချက်တော့နွေးအငယ်သုံးမှာအချက်ကိုသွားတယ်ဘုရားပြောတဲ့စကားကဆရာတဲကလူတို့ပြောဘာဖြစ်ရင်နကဘတ်တော်ကိုတော့တာတော်မှုကောမှုကစားပါစီဝတာဒီလိုအမျိုးကြီးဘုရားသခင်ကောင်းကင်ဘုရှင်အရှင်သာရဘုရားမိတ်တော်မူသည်ကတော့ဣသရေလာဣသရေလာစီဒီတော့မာလီတော့ကသူကတော့မာတာတကြီးတင်တို့ဤဘာသာတည်းနေနာတာနာတာဘူတာဘာလူလာကနေတို့ဤရိုးရာအကျင့်တည်းနေလူလာသူသူနူတက်စတလာကနေပြုတ်ပြင်ကြတော့ချောတလေကြီးဩဘာသာရေးမဘူခရိယာဘူတာဘာဒီဘာဝခရိယာခရိယာဆိုတာကဘာဖြစ်ဖို့နေလူတွေအားလုံးကိုယေ
Yesu Kristo ke tin jin ya bu jwa la. Wa ga do ko klu de di tro ke ne wa ta ke ko ke wa de ke sa ke he ko. Ta me ja wa ga nyot tu lu wa me ba. Ta ba mo ma shi de lu ri a lu ko. Wa o do ko klu ke la de. Phaya ta ke ga. Ke sa ba ne. Chit de. E wa da do ma lo. Na ja ke tin jin so ra. Ta ku ta lu ke ko ke ni. တကပါလုံးမှာရှိတဲ့လူတွေနဲ့သက်ဆိုင်နေတယ်ဘာဘုခုခေါ်ခုခဲတယ်ပါဆောင်ရတော့ဒီလိုကရင်လူမျိုးနဲ့ပဲသက်ဆိုင်တာမဟုတ်ဘူးတမန်တော်ဘာကညာကလူတွေကလူတွေကတမေပါခေတင်ချင်းဆိုတာတာဥကေခေါ်ကင်းနေလူတိုင်းအတွက်ဟောရမယ်ဘာကိုကလူဘောနေမှာဟောတိုင်းအတွက်တည်င်းကောင်းနေဘာကိုကလူတွေကဘာတေးရောဒါပေမဲ့ကျွန်တော်တို့ကတမန်တော်ဘောဝဲတာကျွန်တော်တို့လူမျိုးအတွက်ပဲထင်နေတယ်ဟိုးဘာရှိမတဲ့ဘာကညာကလူတွေကျွန်တော်တို့လူမျိုးအတွက်လည်းကိုကိုကိုတိဆောက်တဲ့ခါမှာမပြည့်စုံကြဘူးဟိုးပေါ်မှာတဲ့ပေါ်ကညတ်တကလူအခုတော့လောက်ပဲပြောနိုင်ဘူးဘာတဲ့ပေါ်ကညတ်တကလူရဲ့အားနဲ့ချက်အဝေးဘာတိစားပါစားမမေဟာလူတိုင်းကဖျားသခင်ကဘာခဲတယ်နဲ့ကဆက်ပါကေတင်ချင်းရစီချင်းနဲ့အဲ့တော့ဘာလဲကနေတဲ့ကခကီလာလူတိုင်းကိုဘာကောကလူနဲ့နေငရေကလွတ်စီချင်းနဲ့အဲ့တော့ဘာလဲကပူဖလဲလွတ်တော့တာဒါကြောင့်ယေရှုခရစ်တော်ကဘာလဲကဆက်ဆုခရစ်ကျွန်တော်တို့ကိုဘဝရတဲ့ဘာဒီနေ့ဒီနေ့ရဲ့ဒီကတော့အပြင်ရေစောစီတချောကဲတင်ချင်းဆိုတာတာဟုတ်ဒီခေါက်ကင်းနေအပိုင်ရစေချင်တယ်ငါကပတ်နေပါပိုင်တော့အမကျန်းစာတစ်ပိုက်ကပြောတယ်ရေစောစီတချောတဲ့ဟိုရည်သက်သာလို့နေပထမစာစာတာသစ္စာလေးနည်းချက်အခန်းကြီး5အချက်တော့ရသစ္စာ5တာသစ္စာလေးနည်းချက်တော့ရသာလို့နေပထမစာစာတာသစ္စာလေးနည်းချက်တော့ရအချက်ဘုငယ်ကိုကိုဖတ်ကြည့်ရအချက်ဘုခွီးအမြတ်တော်ကိုခံစေခြင်းကဖယားသခင်ဒီငါတို့အားခံထားတော်မူသည်မဟုတ်အဲ့ဒီယူအားဒပါဘဘလဘကဘာတာသာတို့ထော်လို့အဝော့ပါငါတို့သခင်ယေရှုခရစ်တော်အဖင်မေလာဘကတိလာတဲ့ကေခေါကေအဝော့ဒီကြီးကိုလာဘကစေစုခရဘောပါရစေခြင်းကလာဘကတို့တဲ့ကေခေါကေပိုင်ဖယားသခင်ခံထားတော်မူကစားရပါခါခါပေါ်တာအကေတင်ချင်းကအားလုံးအပိုင်ရဖို့ဘုရားအကျံစီရှိတယ်တော်တော်တော်ကိခေါကေဝခဲလေကတော်တော်ကစားရတော့ကတ်တော့လူတွေကငရေသွားဖို့ဘုရားအကျံစီမရှိဘူးဘောတော်ကတူလာနာလာရကစားတော့ပါသာပါငရေဆိုတာလူအတွက်မဟုတ်ဘူးလာရနေတမဲလို့ဘောငရေဆိုတာစာဒမနာအတွက်လာရနေမုကိုလီဟောငရေဆိုတာလူစီဖာအပန်းပါတယ်ဖြစ်တယ်လာရနေမုကိုလီလာငရေဆိုတာလူအတွက်မဟုတ်တောင်းဖို့တော့လော်ရနေတမင်တော်ပါကြောက်ပါဘာလို့လဲဘာကြည့်ညာဒီနေ့ချစ်တော်ညီကိုမောင်တော့ဘယ်လတိုင်းသူခဲ့လို့ကျန်းစာကပိုက်ကပြောတယ်ရေစောစစ်တစ်ချက်တယ်ဦးလားနှစ်ပေအခန်းကြီး3ခီးပဲသူအချက်တော့သုံးရေကိုမောင်အချက်ဘောခွီးနှစ်ပေအခန်းကြီး3ခီးပဲသူအချက်တော့သုံးရေကိုမောင်အချက်ဘောခွီးငါတို့ကိုဘဝရတဲ့တစ်ပတ်နေအဘယ်သူမှမပြတ်စည်းစေပဲရောက်ပါတော့ဘာခဲဘာစီးသမျှတို့သည်ရှိသမျှတို့သည်နောင်တရဖို့ရောပတ်တော်ဘုရားသခင်အလိုဟွာခဲလည်းနေကိုကပေါ်ရတော့ကြာတယ်ကျွန်တော်တို့နောင်တရရမယ်တော့ဘာကပပေါ်ရတော့သားကေတင်ချင်းရချင်းရင်နမဲရတော့တော့တက်ကြောက်ကေနောင်တရဖို့လို့နေကပေါ်ရတော့သားကေတင်ချင်းကိုပိုင်ဆိုင်ဖို့ဆိုရင်နမဲအဲ့တော့ပိုင်ဆိုင်ကြောက်ကေနေလူသားတွေကိုနောင်တရစေချင်တယ်ဘွာကညောကပပေါ်ရတော့ကြာယေရှုခရစ်တော်ကလည်းနောင်တရကြလို့နောင်တရကြလို့ကစားစုကပေါ်ရတော့သာတကယ်ပေါ်ရတော့သာတကယ်တောင်းကြီးနိုင်ငံတည်လို့နေပြီရောအပေါ်မှာခေါ်ပါမို့ဗောဓလီဗာတိဇန်ဆရာယောဟန်ကလည်းအိုးပြတဲ့ကျော်ယောဟန်နောင်တရကြလို့ပေါ်ရတော့ကြီးသာတကယ်ပေါ်ရတော့ကြီးသာတကယ်တောင်းကြီးနိုင်ငံတည်လို့နေပြီအိုးမခေါ်ပါမို့ဗောဓလီဒီနေ့ကေတင်ချင်းရရင်နောင်တရပြီပဲတော့တယ်ဘာလဲနောင်တရကေတင်ချင်းရတယ်နမဲပေါ်ရတာနေဝတဲ့ကြောက်ကလေးကေတင်ချင်းကနောင်တနဲ့ဆက်ဆက်တာတဲ့တိုင်းခေါ်ပါချေခါတာတာပေါ်ရတာနောင်တမရကြတယ်တကယ်ဘာလို့ပေါ်ရတာပါဒီနေ့ကျွန်တော်တို့နောင်တနဲ့ဝေးကွာနေတယ်။ကျွန်တော်နာလျာလက်တော့ပွရနေရီတော့မှာကျွန်တော်တို့မကောင်းတာသိရင်လဲမသိရပမာဏတကယ်ပါ။လောက်နေကြတယ်။မာလောမလောက်ချင်လဲဒဲတော့မှာပါ။လောက်နေရတယ်။မာလောကျွန်တော်တို့ဟာလူနှစ်ယောက်ရှိနေတယ်။ဘဝတိုင်းနဲ့ဘာအိုခီကလည်းပူ။ဒီနေ့လူတိုင်းလူတိုင်းထိုင်နာထောင်နေကြတယ်။ဘာကောတဲ့ချစ်တော်ဖေဒုံနာကနှစ်ယောက်ရှိတယ်။အိုဒါခီကအထဲမှာနှစ်ယောက်ရှိတယ်။လက်ဘူအိုခီကတစ်ယောက်ကဇာတိလူတစ်ယောက်ကနေ flash တပ်ဖြစ်တာညာတယောက်ကဝိညာဉ်လူဖြစ်တယ်။တကနေဝိညာဉ် spirit ဒီနေ့အတွင်းလူရှိတယ်။ဘာလို့နပူတော့ကပြင်လူရှိတယ်။ဟောတော့နောက်ခေါ်တကဒီနေ့ကျွန်တော်တို့အတွင်းလူကိုတိဆောက်ဖို့လို့နာရဘကပါဒူတော့ဘာလို့မပူတကနေနောက်သားအတွင်းလူကမခိုင်ခန့်ဘူးဆိုရင် the spirit in mid is a trouble နေအတွင်းလူပြက်စီတော့မယ်ဘာလို့နပူကနေကဟာဝော်လားဒီအပြင်လူကတော့လောတော့ခွေသူအချိန်တိုင်းရင်ချက်တော့ပါကျွန်တော်တို့သေသွားကြတာပဲဘကပါသီးလို့
ဒါကြောင့်ဒီအပြင်လူအတွက်ဂယုစိုက်ဖို့မလိုဘူး။တော်လာလက်နောက်ခွဲတလုံးနဲ့စိတ်ဝစားတဲ့နေတော့ပါ။အတွင်းလူခိုင်ခန့်ဖို့လိုတယ်။ဘောလုံးတို့ပူနေတယ်ကပမာကလို့။အတွင်းလူကိုအစာကျွေးရမယ်။လက်နောက်သားဘတ်တူအော်ချောက်အော့။ဒီနေ့လူတွေကခရိယန်တွေကဒီညကြီးဝခရဖို့အတွင်းလူအစာကိုမကျွေးဘူး။တူအော်နောက်သားတချောက်ပါ။တတိယအစာတွေပဲစားတယ်။ဟိုးနောက်ခွဲတောင်းတော့အော်။ဒီနေ့မှာတမဲကြီးသုံးလေးထပ်စားတယ်။ဒီနေ့နေအမေခိဘလာသလို။ဒီနေ့သုံးလေးခွဲစားတယ်။ဟိုးတိခလာချာလူးခိဘလာသကွာ။အော်တောက်တယ်။အော်သေးဘီယာတောက်တယ်။အော်ဘီယာအမျိုးမျိုးသောက်စားရတယ်။ဟိုးတော့တော့ချောက်အတွင်းလူကိုတော့အစာမကျွေးဘူး။လောနောက်သားနေတူအော်ဝင်ချပါ။ဒီနေ့ကျွန်တော်တို့သောက်စားနေတဲ့အရာတွေဟာဒီညရင်တားရပေါ့အော်တဲ့ဘာလဲအပြင်လူကြီးထွားဖို့စားနော်ခိုးကတော့ဘာပေါ့အော်မင်းဟာအပြင်လူတွေဝှဖိနေကြတယ်ဟောတာလက်တော့ခုနေပေါ့ပြီးတွင်းလူသေနေကြလောအပူတော့သာပြီးလာဒါကြောင့်ယေရှုကပြောတယ်တောင်းတာတစားခစ်တယ်ဟုတ်လားသူတပည့်တွေကိုရွေးချယ်တဲ့အချိန်ဝါခုတာပြလက်ပေါ့ရှောက်တော့နေယေရှုခရစ်နဲ့ထိတွေ့တဲ့လူတွေကိုဘာသာတိတာကစားခစ်တာနေနိုင်ငံတော်ကျယ်ပြန့်စဖို့ငါနောက်လိုက်ခဲ့တော့ဟိုးတိတော်ကစားပမှုကလက်တော်ကနေပေါ့ကိုတော်ကစားဟိုးကျွန်တော်တို့အိမ်မှာရှိတဲ့မိဘတွေဟိုးယမွေပါအော်လေးတွေမျိုးတွေကိုယတဘုဒ္ဓဝဲမျိုးတွေပါလေကျော်ပြစေဩညကခုလောက်ခွေဩသူတို့ကိုသင်းကြုံပြီးမှယခုလောက်မေဝိမတော်တော့နောက်လိုက်ပါယေကလေးပေါ်နေခိလောယေရှုကကစားယေရှုခရစ်တဲ့မလားလူသေးတွေကိုတလောက်ပါသီးတယ်လူသေးကပဲသင်းကြုံပါမောမခုလောက်အခုလောက်ပါသီးတယ်ဒီနေ့အသက်ရှင်တဲ့မင်းတို့ဒီဘာလို့အမှုစုဝဲတိုင်းငါနဲ့တွေ့တဲ့အတွက်ကြောင့်နဲ့ထိလောက်တာလေအခုနေလူရှင်ဖြစ်သွားပြီနေကြတော့ပါမူလီဒီနေ့ကျွန်တော်ကျမတို့ရှင်ဖို့အတွက်နာရဘဝရတဲ့ဘာခေါ်လို့ပမှုခွနေယေရှုနဲ့ထိကျွေးဖို့လိုတယ်ဘာကြောင့်ထိလောက်တာလဲဆက်စပ်ယေရှုရဲ့ကယ်တင်ရှင်ကိုရဖို့ကစားယေရှုကတည်းကဘုရားဒုနေပါယေရှုခရစ်တော်ရဲ့အပြစ်လွတ်ခြင်းကိုရဖို့ကစားယေရှုခရစ်တော်ပလတ်တတ်တယ်ပါလေကျွန်တော်တို့ယေရှုကိုတိတိကျကျသိကျွမ်းပြီးဆိုရင်ဘာမဲသိညာကစားယေရှုခရစ်ဘယ်လိုလောတိလောချဲလိနေအတွင်းလူအသက်ရှင်ပြီဘာအလုပ်ဘုံဘနော့သားဝင်ဒီနေ့အတွင်းလူမှာဒီနေ့ညအစာရှိတယ်အတောဥဒါအတွင်းလူမှာဘာအလုပ်ဘုံနေစားရမယ့်အစာရှိတာအော့အတောအော့နေအပြင်လူကတော့ဘာအလုပ်ခလို့ဒီနေ့ကျွန်တော်တို့နေ့တိုင်းစားနေတဲ့အစာဖြစ်တယ်ဟိုးတော့ကိုဒီအော်ဒါလုပ်နောက်ခုခေါ်နေတယ်လားဒါကြောင့်ယေရှုကပြောတယ်တော်ရကစားခရစ်တော်ဒါလူသည်ဘာကညောနေမဟုတ်အားဖြင့်အတော်မူတယ်လားမင်းအားဖြင့်တမူတယ်လည်းမင်းလည်းချစ်ပါရှင်တာမဟုတ်ဘူးမင်းလည်းကိုပါနှုတ်ကပတ်တော်နဲ့အသက်ရှင်ရမူလည်းကစားထားဝဲလားဒီနေ့အတွင်းလူအစာကနှုတ်ကပတ်တော်လားလားဘာလို့နှုတ်သားနေအတောက်နေမင်းလည်းကစားရကလူလားမင်းတို့နှုတ်ကပတ်တော်ကိုဘာကြောင့်နေ့တိုင်းမစားဘာလို့ကစားရကလူနဲ့ဘတော်ခေါ်နေတယ်လေနှုတ်ကပတ်တော်ကိုမစားကြဘူးဘာဘတော်ကစားရကလူပါဖယားကြောင့်လတ်တဲ့ရင်လည်းတပတ်တကားဟေးဘာရလဲကတမျိုးတပြောကျန်းစာလည်းမဖတ်တဖားလည်းစောစီပါတရားဟောခေါ်နေလဲအိုက်ငိုင်နေပြီဟေးဟောတရားတဲ့မိခေအပြုတ်ဝင်လေးတကြက်တပြားတကားလေချူတော့မှတပတ်တာလေထည့်ပြီးအိမ်ပြန်နေပြန်အော်ချူတော့တပါဝီကလေးဟိလာဒါကိုခရိယန်လို့ပြောသလားအဝတ်တွေပတဲလို့ပါခေဖို့ဟုတ်ကမေပါခရိယန်ဆိုတာကပွားခေဖို့နေအသက်ရှင်တဲ့ဘုရားကိုသိကျွမ်းပြီးသိရကစားလို့မူဝဲတယ်ကလီနှုတ်ကပတ်တော်အစာကိုစားရနှုတ်ကပတ်အော်ကစားကလေးဒါနှုတ်ကပတ်တော်ကကျွန်တော်တို့အတွင်းလူအစာလို့ကစားကြတာတော့ဘာလို့ဘူးနော်တာတော့တော့မဖတ်ဘူးတဖာပါဒါကိုနားမထောင်ဘူးတခဏပါဒီဟာအစာကိုမစားရင်တော့ဝဲနေမလို့ပါလေကျွန်တော်တို့အတွင်းလူသေးပြီးနော်တာဒီလိုပဲတို့အတွင်းသေးပြီပေါ့နော်တာဒီဝတ်တို့ချစ်တော်ညီကောင်မတော့ဘယ်လိုတိုင်းသူခဲလို့အဲ့ဒီလိုဖြစ်လာတဲ့လူမျိုးတွေထဲမှာလို့တာလဲအကဲတော်တော့ပါကလူတွေပါကျွန်တော် state တော်တော်များများရောက်ပြီရာလို့စတီအားရတကိကျွန်တော်အာမနာတန်းပြောပဲရတအာနာတိဝါရီကတဲလောကျွန်တော်ကရင်ပဲရကဲပါကညောလောကျွန်တော်ကရင်မျိုးတွေကြဆင်းသွားရောပွားကညောကလူနဲ့လောတချူလီတောက်စားကြတယ်အော်ဒါမူရီးကြတယ်ဟိုးသူတမ်းတမ်းဘူးထောင်ထဲဝင်လိုက်ထွက်လိုက်လောကနဲ့လက်တော်ဘူးဟာတော့ဝမ်းနေဟာတော့ရှင်တော့ကစားတယ်လက်ကစင်းတော့လောကစားတတ်တာတော့ကျင်းပြတ်ကြတယ်ဟိုးရဘောပသမတပါနေအမျိုးသမီးကလေးတွေရှိတယ်ဟိုးတော်တော့ပုံမှုတော်တော်ဟိုးဒါအာဝဲဖိုးအိမ်တော်ရေးဖောက်ပြန်တယ်ရဘောပလောပါအမဲတွေလိုက်ပြေးသွားတယ်လက်ပေါ်ကပလီခီအဖြူကောင်တွေနဲ့ရောက်သွားတယ်လက်ကြည့်ပေါ်ကလောဝါခီသူတို့အိမ်တော်ကြီးတွေပြက်ကုန်ပြီဒီဘောကဘူဟာကိုမာကြောက်လေဘာမလို့ခုလဲအတွင်းလူကြဆင်းပါဘောဘလိုလအနောသာလူဟာဝိညာဉ်ရေးရမှာကြဆင်းရင်တာလောက်ပါညာလက်သူ့လက်သားမဲလို့တို့ချော်လိနေခန္ဓာစိတ်ဝိညာဉ်အားလုံးကြနော်ခိုးလို့နော်ခေါ်တဲ့ဘောကြီးလေးပေါ်ပြန်နေတယ်ဒီဘောကဘူသဲမသက်ပါလိဒီနေ့ဒီတိုးတက်တဲ့နိုင်ငံကြီးကဒီကောလက်လက်သက်တော်ဝင်ကျွန်တော်တို့ကိုဒီနေ့နာယာချုပ်တော့ခဲ့ရင်စာတန်ကလည်းအလုံးချုပ်လိုက်ပြီမုတ်ကော်လီနာကချုပ်ခဏရလीဒီနေ့ကျွန်တော်တို့ကိုအလုံးမပေးဘူးအဝဲတပလနိုင်ရပါအလုံးအလုံးနဲ့ချုပ်ထားတယ်ခဲ့ရအဝဲချိုးရနိုင်လဲတမ္မာဒီနိုင်ငံမှာရှိတဲ့လူတိုင်းကပေါ်လစ်တီကောဝေခဲ့လည်းနေအလုံးလုံးလို့ရတယ်
บ้ามาตามาอะลุ้มไม่ลุ้มยังไม่อยากพูดเมตมาตามาจะเสียบาอารมณ์มาอจุ้ยดิสิเดแค่แล้วจะชูก็ละจุ้ยจุ้ยสิเดฮีฮีอจุ้ยจุ้ยสิเดกาแล้วจุ้ยอามากันจะจุ้ยสิเดโอ้ตันตะมูไลซ์เรจุ้ยเนี่ยเว้ยแค่แล้วจะจุ้ยခင်ဗျားတို့ခြင်ထားတဲ့ credit card ကအကျွေးစပော့ကခရက်ဒစ်ကခဲ့အကျွေးလို့မရဘူးခင်ဗျားတို့အကျွေးများများရှိလေနောက်ထပ်အကျွေးယူလို့ရတယ်ဟာနှကျွေးမေဝါအားနဲ့နှီးကျွေးအားနဲ့နှစ်အားနေတယ်လို့ဒီသင်မချင်းဒီအကျွေးတဲ့ဆက်ရတယ်နှစ်သီးတော့များအကျွေးကနေကဘာဆယ်လို့ထောက်ဖို့လို့သင်မချင်းအလုပ်လုပ်ရတော့မယ်နှစ်သီးတွေနှခုမာတယ်နှစ်သီးတော့ဆိုလူဖြစ်တာဗာတဲ့ဟုတ်ဖို့တော့နေခဲ့ပါမညောခေါမျောဥမလို့လေဖြစ်တာဗာအတိတ်နေခဲ့ပါမညောလေဟုတ်ကဲ့အတိတ်အခေါမျောဖြစ်တော့ညီကောင်မတော့ဘယ်လိုတိုက်သိခဲ့လဲဒီနေ့ကျွန်တော်ခွန်အားဖြင့်ရဲ့တော့ဟေ့ကြီးပါဒီနေ့အလုံးနဲ့ဆုံးရှုံးသွားဖို့တကယ်တောင်းမူတန်းမှာတော့လောထွန်းသားမှာကစားပါနေကျွန်တော်တို့ကိုချစ်ပါတယ်အဲ့နာရတို့မှာလောအချိန်တိုင်းမှာလဲသူနဲ့မိသားရဖို့နော်ချက်တော့လည်းကဘာရင်းလာပါလဲလို့တော့ရှိတယ်ကစားပါတာဝဲအချိန်တိုင်းမှာလဲဘုရားသခင်နဲ့နီးကပ်ဖို့နော်ချက်တော့ကိုကတော့လည်းမိသားရဖို့ရင်းလို့လာလောအချိန်ကိုတော့ကျွန်တော်တို့ရွေးရလိမ့်မယ်ကဘာခုထရွေးတာချက်တော့ဟုတ်ပြီကျွန်တော်တို့အလုံးမလုံးရင်မရဘူးလုပ်ရမယ်โอเคဘမင်းမတမမနဲ့တသေးရောမှာလော၈နာရီလောက်လုပ်လိုက်လေမာခေါနာရီတို့၈နာရီဆိုခင်ဗျာအရှင်ပြေပြီခေါနာရီနဲ့ဆက်ပြေလीပင်မနဲ့အဲ့လိုက်โอ้7นาทีติดๆไอ้เหลวโอ้ลาเวมีคอนารีอ๋อ16นาทีปิดโอ้ตะชิคอนารีลีนอกถ้า7นาทีจังโอ้นี่คอนารีโอ้นี่อดิ7นาทีโกตองมาพยาเนี่ยตะนาทีบาลงสกาไม่เปล่าดอกโอ้นี่คอนารีเนี่ยนาละกะซะตะนารีมาเนี่ยบ่มีเนี่ยจังนี่7นาทีโตะนาทีมาบาผิดลุจ้างซา4โอ้นี่คอนารีเนี่ยบ่มีเนี่ยพาเลซอซินโนตะบลีบาเลตนาอีซูอายุ20ผ่านลงได้ตนารินะภากะเปลตะชิคิชิเนหลอตนาอีซูสุอาจารย์ต้องลงได้ตนารินะเคบาติฟานิภายเนพยาแม่หมอกตอก็บาผิดลุตนาอีหลอกมะกะซะยออะเพรสกะซะยออะวะดาอะโกบ่มามุลุปะตอโอเลผ่านซินชินพยากะยัวละติหลอดะเนดินี่ตินยาซินคันหลุดาดิกอตาบะตีละมีวะดะบาจิเนคามาอะเวกวาวะดะชวยตอเนตนาเรตากะยอเวดินี่เจนเราหาตินยาตายาพยาเนอะเสตวยเป็ดนี่บีนอปะตะสิกลอกะซะฉะทอกอเมริกันยอกดาปูซูตอวะโอเฮดิอเมริกันนาดอตะเกดอไอ้นองนี่มาวิปยุโกเวเรซอราไม่ရှိဘူးเออฮีบกอตาบุตาบะเนฮาโกตาบะโกโกตาบะตออะวาอเมริกันแลอะลุตะเฉิงลุเตอะโมมาตามาอเมริกันญะบายลุเตอะโมมาตามาฮาโกญะเนบายလုတ်တယ်အပါပါတမလို့ကောခေါ်အတေးနဲ့ညဒီလိုပဲခေါ်ဟာခေါ်နော်မလို့ဝါလေကြီးကြီးဖယားကိုအချိန်မပေးနိုင်တော့အဟေးကစားတက်ချောတော့ခရပါမိသားစုဟီဘခေါ်ဖို့ morning devotion မနဲ့ညဝတ်ပြုချင်းခေါ်ခေါ်တပုတပါဟာခေါ်တပုတပါမရှိဘူးတော့ပါကလေးတွေလည်းဒီတိုင်းပဲဖော်ဒီဖော်တဲ့ပတ်ကြာရောကလေးတွေနဲ့ကျွန်တော်တို့မိတ်ဆက်မပေးဖယားကိုမိတ်ဆက်မပေးဘူးဖော်တဲ့တပတ်နဲ့တမင်စင်တော့လည်းကစားရပါအားလုံးဖုံးနေလက်တော့တင်နေအေးဟဲ့လောက်ဝဲဖိုးဟဲ့လောက်ဝဲအားဖဲ့လက်တော့အားလုံးပျက်စီးသွားပြီဖိုးသေးတပါးဟာကလည်းလीအမေရိကန်မှာအမေရိကန်လွတ်လပ်စွာနေကြတယ်အိုးဝဒအုံမဒါ free human right ကိုဦးစားပေး human right that's the play ဖယားကိုကိုးကွယ်ခြင်းလည်းရတယ်နဲတော့ပါရပါသေးမကိုးကွယ်ခြင်းလည်းရတယ်တမင်တဲတော့ပါရပါသေးဖယားမရှိဘူးလို့ပြောလို့လည်းတဆရတော့ဘာနဲ့တဲသေးဘသူမှတရားမဆွဲဘူးမတကားမှတလည်းတရားဆွဲတာပါဒါကတကယ်ကျွန်တော်တို့အသက်တာကိုကြားစင်အာဝဲဤနာရပတာမလို့ချူရာဒါကြောင့်စိတ်မကောင်းဘူးတခုသာသလောကမှာချစ်တော်ညီကောင်တော့ဘယ်လိုတိုင်းဒီခဲလာကျွန်တော်ကရင်လူမျိုးတွေကိုအားပေးခြင်းနဲ့ရဲတော့ဟိဟိပါပါကညောကလူကရင်ဆိုတာကတာလောက်ပါကညောနေဖရားပိတ်သိပ်ပေးတယ်ကဆရာပိတ်သိပ်အောင်ကျွန်တော်ကမြန်မာကဆရာပူတယ်ရိုးဖလက်လောက်ပဲရောဒီတရားကိုကြားဖို့ကဒီတော့တကဆောဘကနာမှုကဒီနိုင်ငံကဆရာယူတတန်လာဟောပေးတာတီကောဝဲဤနေတရာယူတတာတပည့်ကျွန်တော်တို့ကရင်တွေကဒါကိုမသိဘူးပေါ်ကညောတော်တော်သိညာပါကျွန်တော်တို့နိုးနိုးထားထားနဲ့ဝိညာဉ်တော်နဲ့သွားတယ်ဟာလေလုယာတော်ဘောဘလောဝဒဘဝရတဲ့တပတ်ပမူရောရတော့ဟာလေလုယာကျွန်တော်ဂိုင်းလို့ပြောကြတယ်အဝတ်တော်လည်းမကဲသာဆောစီကရောကျွန်တော်တို့လည်းနှစ်ချင်းပဲဘကဲဘလောချီလို့ပြောင်းလဲနေဆိုတာနဲ့နှစ်ချင်းခံတာပဲ Love you too blood or your bloody လို့နှစ်ချင်းအသင်းတော်အစ်စ်ပဲရေကဲမှာ bloody cripple စစ်စေတော့ဒါမှနှစ်ချင်းမလုတဲ့အလုပ်တွေကြောင့်ရှောက်လုပ်ပြီးတမကဘာ bloody cripple တမာညမနှစ်ချင်းမဟုတ်တဲ့တရားတွေကြောင့်ရှောက်ခေါ်တယ် bloody cripple တစ်စစ်တဲ့လောက်ပါညစစ်တဲ့လောက်နှစ်ချင်းလက်မခံတဲ့ဝိညာဉ်စုကျေးဇူးတွေအလုံးလက်ခံ bloody သူ့လိုသာဆိုစီ give တိုင်းမှာနေရရင်သူ့လို ဒ
ဒီနေ့ကျန်းစာထဲမှာအကုန်လုံးပါတယ်တင်းလီဆော့စီအိုခလလိုအိုဆိုလိုကျွန်တော်တို့ကတစ်ဖက်ဆုံးပြီးရှောက်လို့တာမဟုတ်ဘူးဝဲလိုက်တမင်းလက်တကပါဆော့ပြီးပါဟာမိုက်ခရိုနီကတီထောင်တာမဟုတ်ဘူးတမင်းလက်ပါတီနိုတာဘူတာပါဆော့ပါနေအသင်းတော်တွေမှာတောက်ဖို့ဘူးနေတောက်ဆုံးနေတော့သာသမှုလုံးပါအေးဝင်ကလေးတရားကိုအာတက်လာလောမမင်းတက်လာခုဆော့နေတိုင်းကိုဟောပေးနေတယ်ဒီတော့ငါဟာတဲဒီတော့ကတဲပါတိုင်းကိုဟောတယ်ပါဟာတဲမကောက်လို့တဲ့ကျွန်တော်လူကိုမမုန်းတော့ဘူးရှင်တတဟိဘကညောပါပြေကေတင်ရေးရပါတီးတော့ပါကနေ့ကတာဥကေခေါ်ကေဝချက်တဲအောင်ရလို့ချင်တာအဲ့ဒါကဆက်ရလို့ပါတာဝင်နေလောတို့ကရင်လူမျိုးတွေဟာဘောပါကလူပါညောနေသာသနာပြုတဲ့အမျိုးပါအမေဘောမှာတသာသူဆောင်မျိုးတရားကိုတီးတော့တစ်တဆောင်ဝင်ကရင်လူမျိုးတွေရတဲ့အခါမှာဘောပါကညောကလူတော်တွေကချက်တော့နေကရင်လူမျိုးတွေအသက်ရှင်တဲ့ဘုရားကိုရတဲ့အခါမှာဘောကညောစိတ်ကြွာလို့မူရတဲ့ကဘုရားမှာပြည်ကြီးတပြည်လုံးဟာကောပြောတော့တပြည်နေတိုင်းနဲ့ပြည်နယ်ဆက်လေးကိုနော်ကောဆက်တချင်လူလူမျိုးတကာတွေแท้ကိုဘာကိုကလေးကိုမျိုးတဲ့အေးဝင်ကလေးရောက်သွားတယ်အာတဲသားသာခူးစောက်သူတွေဥဆောင်လာမနေ့ကတော့ခွရမဲ့လဲထိုင်းနိုင်ငံမှာလေယူကောနေဒီနေ့အေးဝင်ကလေးပြန်နန်တာဘယ်သူဟောတာတာခူးစောက်ရာသာတကူနေမနေ့ကနေပဲဟောခဲ့တာဘာကညောလောလဲလူမျိုးတကာခရိယန်ဖြစ်ဖို့ဒီတော့ဘာကိုကလေးကိုမျိုးကကတော့ကတော့ရှင်းနေကိုရှင်းမေကကချင်းလူမျိုးတွေကိုကချင်းမေကတရားလူမျိုးတွေကိုတရားမေကနာဂလူမျိုးတွေကိုနာဂကလူမေကနော်အခါလူမျိုးတွေကိုအခါဘွာကလူမေကျွန်တော်တို့ကရင်တွေပဲဟောတာဘွာကညောသောလေဟောတရားလက်ကလာကရင်ကသာသနာပြုဘွာကညောဘတ်တာခုကစောလေဝိအမျိုးဘွာလေဝိဘောလို့ဒီနေ့ပျောက်ဆုံးသွားတယ်တဏှာချုပ်တော်မှုရှာနေလောမှုလောမလေးဒီနေ့မုံတီးမှုတွေတဏှာသုဟိသာဟိတာမှုတွေသုချာတာချာတာဘမကိုမုံနဲ့အမှုတွေသာဟေပယောမျိုးတကာကိုမချစ်နိုင်တဲ့အမှုတွေဟိုးတဲ့ဘွာကလူပါဒီနေ့နောက်ကပတ်တော့ပျောက်သွားတယ်တဏှာဘွာကလူလောကစားကြည့်တာလောမလာကလာလီကျွန်တော်တို့နှစ်ပေါင်းများစွာဘွာနိဒဘလချီတမန်တရားနဲ့ဟောပြောရမယ်အစားနောက်ကပတ်စီတဲ့လောတာမီတာလူမျိုးရဲ့စိတ်ဓာတ်ပြင်ထန်တဲ့အခါမှာဘွာကလူသာဝါတော်လည်းပူတော့မုန်တီမှုတွေများတဲ့အခါမှာတာသွေးသားရဲ့အာရုံရတဲ့လွတ်လပ်ရေးကလည်းအတုဖြစ်တယ်လေတော်နေမှာတတ်စပလီတတ်စပလီလေအချင်းတို့ခံစားချက်တင်နေဘောလေတတ်တူပါအာလုံးတော့ခေါ်ကြတယ်မဟုတ်ဘူးလားအော်ထွေတော့တော့လို့လောပွားဘူးကျွန်တော်သငယ်ချင်းပေါင်းများစွာတော့ခေါ်ကြတယ်ရသမှုတော့တော့သူဟာရောလောပွားဘူးကီဖော်တော့ကလို့1980တုန်းကတကထခွေကြရနေနေတဲ့မြို့ကနေရောလဝေပဲနေတသုတ်ပြီးတသုတ်ပြီးတသုတ်ပြီးထွက်သွားကြတယ်။အိုးထာတော်ရတော့သူပြီးတသုတ်တော့တော့ရောက်သွားကြတယ်။လဲတူလို့ပေါ့ဒါကဘာကြောင့်လဲအဝေးကြီးမနှုတ်လဲအတွင်းတဲ့ကခါတိမှုလအပူတသက်တဲ့ကမုန်တိမှုပဲတသုချတာချဝင်တယ်နှုတ်ကပတ်တော်ကန်ရမယ်အစားလက်ကပတ်ဖော်တော့ကစားကြည့်စားလေးဆော့စနက်ကန်ပြီးတော့လဲဖော်လို့ကလို့တော်လန်ကြပြီမို့လက်တူတာကအေးဝင်ကလေးအဲ့ဒီဒီမှာတည်းကပျောက်သွားပြီသာသာကုသောလောမလီတကယ်လို့များဖရာသခင်ကအနောက်ကောကဆက်ရနေဗမာပြည်ကိုမေဟိဝဒဗမာပြည်မဟုတ်ပဲနဲ့မေသမီးကောက်ပြောပါနဲ့ကရင်သဘရနိုင်ငံဆိုလဲဖရာပေးလို့ရပါတယ်ကဆက်မေအာရဘကညောဘကညောကဲတော့ကောက်ပြောကောက်ခုကဆက်ဟစ်တယ်ဖရာမပေးဘူးတာမိကကဆက်ကလောရတယ်ဟစ်ပါဘာကြောင့်လဲဘာမလို့ခုလဲကရင်ဟာဗမာပြည်နဲ့လုံးဝမဆိုင်ကဘာကညောတပတ်ဆိုင်ကောက်ပြောကြည့်ပါတိဘက်မွန်ခမာကုန်းမြစ်ကဆင်းသက်လာတယ်ဟဲလိုကျော်လေတိဘက်လို့မွန်ခမာလို့ကုန်းမြစ်ဟဲလိုကရင်တမိုင်းကိုဖတ်ကြည့်ပါငကယ်လေးလာကေမာလို့ရပါညတိဘက်မွန်ခမာကနေဆင်းနေဟဲလိုလေကောတိဘက်ဘာပုံလုံးကဆင်းသက်တယ်ဟဲလိုလေကောပုံလုံးလျှော့လျှော့ဝင်နေကျွန်တော်တို့ကကိုလူမျိုးနဲ့ကိုနေခဲ့တယ်ဘောပွားကလေးဘောပွားကညကျွန်တော်ဗမာပြည်နဲ့ဘောမမဆိုင်ဘူးတပတ်ခါတော့ဘယ်ရောပါဖယားကကျွန်တော်တို့ကိုကရင်ပြည်နဲ့မပေးပါဘူးကစားပါတဲ့ဟိလောပါကညောကောဆောင်90တိုက်ကြပြီအနိလူချင်းပြဲတူလီဘာမှဖြစ်မလာဘူးမနူးမှတမတာပါကျွန်တော်တို့ကရင်တွေပဲအချင်းချင်းတတ်ကြပြီပါကညောကတဲ့တဲ့ခတ်ပြီးလောတာဘုကောလီကအလုံးလုံးပြီးဘုကောလီမာရလီဗုဒ္ဓဘာသာကရင်တစ်ဖက်ကိုခွဲတယ်ဘာတော့ခရီးယန်တစ်ဖက်ကိုခွဲတယ်ခရီးဖို့အချင်းချင်းတတ်ခိုင်းနေတယ်ကတဲ့ခတ်ပြီးလောတာအင်ဂျက်အချင်းချင်းခုတ်ခိုင်းတာပဲအိုးချော်လီကရော့တဘေခေါ်ဖွီတဖွီလောဘသူတွေသေးတယ်လေဘုနကသီးလေကျွန်တော်ကရင်ပဲမဟုတ်လားဘာကညောလို့မရဒါကြောင့်ကရင်ပြည်နယ်တောက်တောက်ချောက်ကိုကြည့်တောက်ကတော့ဘာကညောတော့ကောဆက်ကဘာလဲပြည်နယ်တွေနဲ့မတူဘူးတောက်ကနစ်ကောဆက်ကတော့ဘာညောဆိုတော့တော်လာရေးထဲမှာနီတပတ်နီတူတာသူတို့လုံနေကြတော့လေအဝဲမာတန်ကြီးကရင်နေဘာကြောင့်အထုတ်ထိတ်ဘာမလို့ဘာကညောတူတော်တဲ့ဘခုလဲအင်းဘာကြောင့်လို့အထုတ်ထိတ်မကြီးပွားတာဘာမလို့ဘာကညောတူတော်လေထောက်ပါလေဘာအလိုတော်မှမဟုတ်တာတုံးမိကဆက်ရပါသာကြကရင်ပြည်နယ်ရမယ်ဘာကညောကောဆက်ကနေမယ်ပဲရမယ်ဒီကနေ့ပြီလို့
ကရင်နဲ့မအုပ်ချုပ်ပါဘူး။ပွားကညောတပပါ။ကချင်ပြည်နယ်ရမယ်။ကချင်တော့ဆက်ကနေ။ကချင်မအုပ်ချုပ်ပါဘူး။ကချင်တပပါ။သူတို့ပဲအုပ်ချုပ်မယ်။ပရောကပ။တိုင်းနယ်ပြည်နယ်၁၄ခုမှာဘယ်သူကမှအုပ်ချုပ်ခဲ့မရှိဘူး။နော်ကောဆဲတချီလွိမနေကေမနကားမတော့ပပါလား။လူတစ်မျိုးကပဲအုပ်ချုပ်သွားတာပါ။ပွားပေါ်ရတကလူလား။အဲကြောင့်တိုင်းရင်းသားတွေအားလုံးထဲမှာတာကတာကလူတို့ခဲ။ကရင်လူမျိုးကလည်းနှစ်ပေါင်းများစွာပွားကညောကလူနေတစ်ဖက်နေဖိနှိပ်ခံရတယ်။ဘာသာမှာရောမတော်။ဘာသာခံရတယ်။ဘာသာမှာသိအောင်ဒီလွန်နေရတယ်။ဘာခေပါစစ်ဘဲဒုက္ခတွေတွေဖြစ်နေရတယ်။တာကတာရကျွန်တော်ဒုက္ခတွေနှစ်ပေါင်းများစွာအနီးတစ်ဖက်နေပညာမသိရဘူး။တော်မတော်ပါလေဆောင်းနေပကောင်းဘူး။โจดึกเลยป่ะพญาเจ้าเนี่ยแหละสุบแยกနေပြီโอ้ตรอเตตมาเนี่ยขำขันได้เลยเนาะอารมณ์ยောက်แค่เลยเย็นแล้วดูแล้วก็ได้เอมตันเจกวยเสียกาวโลตาบะดุดุพญาอลูรอล้างกันล้วยตัวไปขอบลุล้วยเลยกระซ่าอย่างนี้เลยต่อทีเนโกตักขุดาเลกอสแม่ลงแม่ปีတော့กระจอกอเซ่ตะกี้ขอปัดตักกุยดิบะลောက်ไปไต่ไต่นึกดูดับแล้วดุดุพญาเจ้าတို့ก็ไม่ไปกระซ่าเตยหินน่ะบะทีนี้พญาก็ตีนတို့ก็อเมริกันไปนี่ตะนี่แหละกระซ่าอยู่น่ะอเมริกันลีကဘာကိုပေးနေတာဟောကုတ်လည်းတော့ပေးကစားဟဲ့တော့ကရင်မရောက်တဲ့ကဘာမရှိတော့ဘာကညာတူတူပါချစ်ကောပဲတော့ပါကရင်နေရောက်သွားပြီအော်ဆရာဘောင်ညာတူလီလော်ဝဲစီတွေလော်ဝဲစီတွေအားလုံးဒင်းမဒင်းမအမေရိကအမေရိကကရင်နေအားလုံးပို့လိုက်ဘာကညာခဲ့လဲကစားဆယ်လီဖယားတခင်ကကဘာကိုအပ်နေကစားကအားလုံးဘာကညာလို့ဟောကုတ်လည်းတော့ပေးလိကရင်ပြည်နယ်ကိုအခုထက်တိနှမျောတတ်တာနေသလားโอ้กะญอกอเซ่บ่นี่กีหลอนี่ไข่นะตากุ๋ยเดียจนโรเนี่ยไททันนากะกะบาဖြစ်နေนาเลยตะเลอกรบะนี่ฮอกุ๋ยโดเปญญูเหมี่ยวญาซัวกูพะยาโปไลดิตอปะโกกุลุกวากะญอกุลุดอดุนกะซาซาลีบาจองเลยบาบะนูโคแลกะบากูล้วงโมบุดิดิตรอกอกะปอกุลุเปญญูตะกากูพะยาฮอเปียวบ่ดิเนโปไลดิปะโกกุลุเดดิตรอกอฮอจนโรอลุเมเซโนตะตากุซอนี่ကျွန်တော်အလုတ်ကပါလေပတ္တမမင်းမလို့လေကျွန်တော်တို့အလုတ်ကပတ္တမလေကဘာကြီးလွမ်းမို့ဘူးဒီစားပကပေါ့ကလေးကိုပြောတဲ့နှုတ်ကပတ်တော်ဝိရမီတဲကရင်လေးကိုပြောနေတာအဝဲနဲ့ပါကညောလော်တဲရင်သမီးအခန်းကြီးတင်ဝိရမီရဲ့ချက်တော့အဲ့ဒါဆဲမှာအချက်ဖို့တရှိကြည့်ရှိလို့တင်းဒီနှုတ်ပယ်ဖြိုချဖြက်စီမောက်လဲရတော့အခွင့်တီဆောက်ဆိုင်ပြောရတော့အခွင့်နဲ့သင်ကိုလူအမျိုးမျိုးတို့ဤတိုင်းနိုင်ငံအပေါ်၌thing ကိုငါခံထားပြီ hallelujah hallelujah ဝိရမေအချက်တော့တာချက်ဖို့တချီကွာကွာတာလမှုမချတဲ့ရပါနာလို့ပွားကလူတပအဖို့ကတော့လောပေါ်မှုတပအဖို့ကဒေသနကထဲတော့တာတော့မလောပေါ်တာတော့မဟာဝတာတော့ရူလို့တာတော့ဒီသနကမှာတော့ကတာတော့သုတဖလာတာလို့ကဆာစာဒံလုတ်ထားတဲ့အရာတွေတာလမှုကလီမလောပါသစ်ပါနဲ့နှုတ်ပလိုက်ရမယ်ငါကပါထဲတော့ကြီးစာဒံကပေါ့foundation မမှန်ဘူးလေဟုတ်တယ်လူမကောင်းနေသူ့လိုပါရတယ်လိန်နေလှည့်ပြတယ်လီဒါလောတာစာတရအစိုက်မှန်တဲ့မြတ်ကိုတယ်လူမကောင်းလေသူ့လိုပါဆူဖြက်ရမယ်ငါကမမမပွားခဲ့စိုက်ထားတဲ့အပင်တွေကတယ်လူမကောင်းလေသူ့လိုသူ့စိုက်ပင်တွေဖြစ်နေတယ်အာတချိတော့ပလနှုတ်ပြရမယ်ငါကမထဲတော့ရချိုချရမယ်ငါကမမလောပွားခဲ့လောက်လေးရမယ်ငါကမလာတော့ခဲ့အစ်စ်ပြန်တီဆောက်ငါကမကတီတော့ကလောသောဒီနိုင်ငံကိုခင်ဗျားတို့အစ်စ်တီဆောက်လို့ဖျားပို့လိုက်ပြီတီကောဝဲဒီတော့ကတိတော့တာသောကစားစောနိုင်ရလီနိုင်ငံကလည်းပြက်စီနေပြီလေတီကောဝဲနိုင်ငံဟာကိုလီဒီမိုကရေစီလွတ်အခွင့်ရတော့ဒီမိုကရေစီတောက်ခွတ်တရမတရားသောမိထုံတွေရောက်လာပြီမုကနော်တော့မဲ့တော့လာတက်တဲ့နတ်ဆိုးတွေဝင်လာပြီအိုးဘာမှတီးတာဘာမှပြီက135မျိုးဒီအတိုင်းမလာဘူးဟောပြောလောက်ပါဟဲ့တကယ်ဆက်ချင်းလို့လေဘယ်အကောင်နေပါအလုံးခေါ်တာလည်းအပူပါဝင်ဟဲ့ကြော်ခွဲပြီနတ်ဆိုးတွေပါလာပြီတာဝီတာနာဟဲလီဒါကဘာမှပြီတပြီပဲရှိတယ်အဝဲနေကောပြောတဲ့ဘေးနဲ့တော့ကျန်တဲ့တိုင်းနိုင်ငံနဲ့အများကြီးလောတီကောကောကဟဲ့ကောဝဲတော်လို့ငတ်တင်တဲ့တိုင်းနိုင်ငံလေးအမဲကောင်းနေလဲပါဘူးတီကောလသာဦးလောတော့နေဟဲ့ရရကမှစစ်ဖြစ်တဲ့လူတွေလောတော်တော်ရတဲ့တီကောကဟဲ့ဘာကြောင့်လဲဖယားနှလုံးသားကိုရတာဘာမလို့လဲတီကောဝဲခေါ်ပြောတော့နေမှာကားလကစားဒီနိုင်ငံအသာဘာလို့မတတ်တာခုဆိုတီကောဝဲလောလင်းကြတယ်မျိုးတကာကိုချစ်တာဒီနိုင်ငံတီကောဝဲနဲ့အဲ့ဘွားဘွားကောကလူတဲ့နေတီကောဝဲတကယ်တော့ဒီနိုင်ငံဟာဖယားအလုတ်ကိုလုံနေတာဖြစ်တယ်။တာမင်ကချီကောဝိနေအဝဲမှာနမေကွာနေအကျမ်းမှာစားတာ။အမှုတော်ကဖယားလူတွေလုံရမှာ။နော်တတာကုသောကဆက်အမှုတော်တွေကဆက်ရွာခေပွားပါမ။ဖယားလူဆိုတာဘူးလေ။ကဆက်ရွာခေပွားတယ်မင်းတို့လေ။ဣသရေတွေဖြစ်တယ်။ဘာဣသရေလာဖို့တိပါ။ဣသရေဖြစ်တယ်။ဘာဣသရေလာဖို့တိပါ။ဣသရေကသူရွေးကောက်တဲ့လူမျိုး၁၂နွယ်ဖြစ်တယ်။ဘာဣသရေလာဖို့ကဆက်အကုထောက်ပါတချီခိတို့၁၂နွယ်ထဲမှာသင်တို့သေးသေးချာချာပြန်လည်လာရင်
ကရင်လဲပါဝင်နိုင်တယ်မလားတချင်ရှင်းတို့နဲ့ငကင်လဲလာလို့တိလို့ဘာရှင်းရှင်းနဲ့ဘာတဲ့တိနဲ့ဘာညောပါရေကရင်ကစားပြီးအစ်အမှန်ရှိတယ်ဘာကညောအလီအလတိလို့မြို့ဘယ်စားလို့ပဲလီဆော့ဝဲလို့ဘာလဲဟိဘရီလောဓမ္မကဝါခဲ့ရပါလားဘာလဲပညာတတ်တယ်မရှိဘူးနမကဘာလဲကုဘကုသိကကွယ်ဖလားလေချောဝဲတော့ဘာပညာနေပညာမဲ့သွားပြီတကွယ်ကုသိလက်ကိုရှူထားပါလေအစ်မမဖတ်ရဘူးလက်ဘလေချောဝဲအစစ်စစ်ဘာညောက်တော့နေကွယ်ပါလားကျွန်တော်ကဖတ်နေတဲ့ကရင်စာတွေကဘမစာတွေအေးနဖာလေးလေးလေးကြော်လိုက်ပျော်လို့လုပ်ပါတော့ဟာပျော်လို့ဘာသာပြန်ထားတာတွေပဲကာကြီးခွေကကာကြီးကခွေတော့ပျော်ကြော်တော့ဒီနေ့ကရင်စာကသီးသန့်ရှိတယ်တလဘညောက်တော့လုံးလုံးချောချောအလေချောဝဲကျွန်တော်ကဒါကိုနားလည်ဖို့လိုတယ်။ဒါဝင်ဘကရနာဘ။ဒါကြောင့်ချစ်တော်ညီကောင်မ။ဒါပဲလို့တိုက်ရိုက်သူခဲ့တာ။ဒီနေ့ဖျားသခင်ကတဏိယကဆတ်ပါနေ။ဣသရေလတွေမလုတဲ့အလုတ်ကိုဣသရေလတမဝါနေအမေရိကန်လုပ်နေတယ်။အမေရိကန်မှာဝယ်။ဣသရေလတွေသာသနာမပြုတာကိုဘာဣသရေလဘုရားမှာတော့ဆောက်ပါ။ဒီအမေရိကန်သာသနာပြု။အမေရိကန်မှာတော့ခုဆောက်။ဒီနေ့ဒီအမေရိကန်နိုင်ငံဟာတဏိယအမေရိကန်နေဖျားနှလုံးသားကိုရပြီ။ဘာလို့အဝဲတို့ဒီမှာကဆတ်တာ။နိုင်ငံရဲ့ဖခင်ကြီးဂျော့ဝါရှင်တန်။တော့အမေရိကန်လားကော့ကတ်တောကပါလလူတို့ဂျော့ဝါစဒီနေ့အယောင်ဆိုးသွားပြီ။တနည်းအခါလည်းရောဦးလို့ဆို။ဒီနေ့အမောင်ဖုံးသွားပြီ။တာခိလူဘလီလူမျိုးတကာကိုသနာလက်ခံသနာလက်ခံတဲ့ခါ။ဘာကိုကလူတဲ့အသံရောသူ့လိုဝဲတော့ကွဲမဝဲ။ဒီနေ့ပြည့်စည်သွားပြီ။အမေရိကဟာတော့လီ။အခွင့်ရတဲ့တောင်းဆိုနေပြီ။ဟိုးခေတော့တခွေတဲ့အာမ။ငါတို့ကိုငါတို့ပိုင်နေ။ယနေ့ကကြာယနေ့ရပဲ။ငါပိုက်တဲ့ကခလေးငါဖြတ်ချလို့ရတယ်။ယဖောလီယူပဲဘူးကျွန်မတော့တက်အောင်သေး။အဲ့ဒီဒီဖြစ်နေပြီသာသနာတော်ရဲ့ဩတော်လီငါကယောက်ျားဖြစ်တော်လဲရေကဲပေါ်ခွားနိုင်ကမိမတအားဖြစ်ချင်နေတယ်ရဲတော့ကဲတော့ပေါ်မှုခန္ဓာကိုယ်ကပြုတ်ပြင်းလို့ရတယ်ကျွန်တော်ကျွန်တော်ခုပဲရေကချော့တယ်လို့သိငါမှာခံယူအောင်ငါမှာလုံပိုင်ခွင့်ရှိတယ်ယမာရတဲ့ခွတ်တရငါကလူတယောက်ပဲဖြစ်တယ်ရေကဲပါခင်ဗျာတော့ဒါကြောင့်ကျွန်တော်တို့လူအခွင့်ရေးတွေတောင်းဆိုကြတယ်လေ။ဟုတ်ပါဘူး။ဘာကတော့တောက်ခတဲ့ခေးတော်လား။အခုကြောင်းနေမှာအခဲလက်ချိုးနေပြီ။ခေးတော်တာလီဒီနယ်တစ်ခုကိုကျွန်တော်ကြားလိုက်တယ်။လုံးအဝဲကောဆက်တပိနေတာ။ဆက်သုံးနေပြီတော့ကြောင်းသူကြောင်းသားတွေဟာ။အိုးဖိုသားတဲ့ချီစနီချိုးဖို့တယ်မလား။ကိုပိုင်ဆုံးဖြတ်ခွင့်ရှိပြီ။အိုးရတော့တောက်ခတဲ့လက်ပွဲလဲကမချွတ်တယ်လား။မင်းကလေးဖြစ်ချင်ယောက်ျားလေးကမင်းကလေးဖြစ်ချင်လဲ။ပေါ်ခွားမဲတော့ကတော့ပမှုနေဖြစ်ခွင့်ပေးရမယ်။နကပါရီရောတခွတရကပါကြောင်းတဲ့မိဘတွေကိုတရားဆွဲမောပါလဲမေထရိုနဲ့တတရားဆွဲရောလားအဲ့ဒီဥပဒေကိုထုတ်နေကြတာသုဒ္ဓသာဝကနေဥပဒေမှာပါထူတော့တာဒီနေ့ကျောင်းနေမှာမတင်တော့ဘူးလွတ်ကျောင်းနေတဲ့သွလို့လားကျောင်းနေမှာဖျားစာမတင်ဘူးလွတ်ကျောင်းနေတဲ့သွလို့လေဆိုစီကျောင်းတော့မကြိုက်တော့ဘူးခဲပါသူဘာမှတည်ကျဲလို့ပါချုပ်ခရိယန်စီစခရီးရန်ကလေးတွေလာတယ်တော်တော်ပါခရီးဖို့တို့စားကနေတောက်ဆုတောင်းတဲ့အခါမှာလောအော်ဒါချောတော့ဆရာမကြီးကဆုမတောင်းခဲ့ဘူးတရမှုတပလဲခဲ့ပါတောင်းချင်တဲ့နေရာမှာတောင်းတော့ခဲခဲခဲလေးနမဲတော့ခင်းလဲလဲတော့တော့အဲ့ဒီလိုဖြစ်သွားပြီကဲတော့ဒါကနေလीဒီနိုင်ငံကချီကောဝဲကြီးခရီးရန်နိုင်ငံမဟုတ်ဘူးလို့ကြီးညာလိုက်ပြီလေအာဝခရီးဖို့ချီကောမေလိုဘာနဲ့ကြီးညာဝရလေဘာမှသက်တမ်းလေးနှစ်လေးနှစ်နှစ်ချိန်မှာအိုဘားမားပေါ်တော့လူနီလူနီခေါ်နေကြတော့ငါဆိုးတယ်အများကြီးမို့ဘူးအိုးတန်တာတောက်တန်တာဟဲဝါလာဘာမလို့ဟိဝါနေရှုတောင်းပွဲမလုပ်တော့ဘူးတာခေပါတူပါတို့လို့ပါအရင်တော့အသက်ရှင်တဲ့ဖခင်ကိုသိတဲ့လို့ညာနေသမားတွေကကောကောကောနာလာသိညာသူသိညာရောက်လာနေရှုတောင်းပြီးမှရုံးတက်ကြတယ်ခေပါတူပါဝီမှလည်းလူလူနဲ့တောင်းပြီးမှဝိုက်ခုံတွေမှာခေပါတူပါခေပါတူပါဝီမှဘာလဲရှုတောင်းပွဲမရှိတော့ဘူးအကဲတခေဝတ်ဘတ်ဘတ်လို့လာအခုနတ်ဖျားတွေအလုလုနေတယ်အကဲနာတဲ့ဘာနေမာရလီဘာတွေလုနေလဲအမမလို့လဲတရုတ်နစ်တိကူဘွဲတွေလုနေတယ်တရုတ်နီတော်ဘွဲတွေချင်းပါနေတယ်တေပရဲမုနီအယေဘွဲတွေချင်းပါနေတော့တာဝူတာနာတေပရဲဟောလိုဝင်းတိကောဝဲကြီးကျွန်တော်တို့ကိုဖျားပို့လိုက်နာယာကစားဆွဲမနာယာလီသင်တို့ဘာလုပ်ရမလဲနော်သင်ကဘာမှမလို့လဲမစ်ရှင်လုပ်ဖို့ဒီကဘာမှာတတာကူဆိုတော့ခလေးတဲ့ဦးနာတားလေးဒရန်တီနေတယ်ဒါမကတော့ဖိုခွန်ဒေါက်တာကရင်စကားမတက်လည်းဘာမှမဖြစ်ဘူးတဲဘာလို့ကလောကတူလို့ဘာစကားလုံးဝမတက်လည်းဘာကိုရောကတော့တဲဘာတူလို့ကလေးလိုတက်နေတယ်ဒါမကတော့တက်ကလောပါလူမျိုးတကာကိုသူတရားဟောရတော့ကဘာတက်စစ်တက်တော့ကောကိုမျိုးဆက်တွေဟာနာယာဘမျိုးဆက်တွေဘာ new generation တွေဟာတော့အဝဲတာ new generation ဆက်ကတော့ကောင်းကောင်းကျွမ်းတဲ့အခါမှာတဲကလောကတော့ဘာဖြစ်လဲတော့လူမျိုးတကာကိုဘာကောတူလို့တယ်တက်ရှင်နဲ့ဘုရားကစားရလားအမွေရကလည်းကပတ်တယ်ဗျာ။ပြောဖို့ကျွန်တော်တို့ကိုပို့လိုက်။ဟောငါကပတ်စီတဲ့လာတော့ကစားဆောင်လိုက်။တာမီကအဲ့ဒီရည်ရွယ်ချက်တာတော်တမ်းလာဝင်။အဲ့ဒီရဲ့စီမံကိန်းကိုတာတော်ဝင်နေ။မသိတဲ့ကျွန်တော်တို့လူမျိုးတွေပါကကျွန်တော်သတိရအောင်ရှိနေပြီ။ဟာဝလီကျွန်တော်ကုန်ခဲ့တဲ့အပတ်ကလုပ်ပူရဲ့အနှွေးနေ South Carolina ကိုရောက်။ Yeah, the South Carolina.
တကယ်သနာစရာကောင်းတယ်လောသားပြီးတော့တော့မှာကျွန်တော်ကိုဖုန်းထဲကနေဆူတောင်းခံတယ်လောဖုန်းနဲ့ဆရာရဲ့အမေကဘာသူပါတရာဟိုဟဲမကြီးတော့ဒီမှာလူသားဖို့ဖြစ်တော့မယ်ဟုတ်ကမာတိပါလောကြီးတွေဖုန်းပြန်ပြီဖြစ်ဖို့ကဘောကျွန်တော်အမေဆူတောင်းပြီးတော့ကားပေါ်မှာသူ့နာမည်နဲ့ဟုတ်လက်ပလက်လက်ကဘခေးပါရရှိမမမကျွန်တော်စာရွက်ကထားလိုက်ဟုတ်လက်ကမရပါတော့ဒီဘာသူပါအဲ့ဒီအိမ်တော်ကြီးဖုန်းပြန်တဲ့လူနဲ့အိမ်တော်ကိုဆူတောင်းနေဆူဖြစ်ဖို့ကဘောခင်းတို့နဲ့အမေဘခေးပါသူပါတော်အချိန်ကြီးပို့ပေးပါကစားရောချက်တော့ခွခင်းတော့ခတာဆက်ပေါ်ပါချိန်ကြီးရောက်ပါတယ်ဘယ်လက်တူခွခင်းတော့တာရောက်တဲ့အချိန်မှာပဲလက်တူချောက်တော့နေအိုးမိမကငိုတယ်အိုးအမဟိုးအိုးသူငိုပြီးတော့အော်နေတယ်အိုးဝဲဟော်တော့ပေါ့ဘာနေကခတိရကလို့ဘာဝနေကခတိရလကလို့ဟာဘာဖြစ်လဲအာဘာမလုပ်ကိုလဲတော့ဘာလဲဟုတ်တယ်ဆန္ဒနည်းကိုချင်းချောက်တာအမကလေးမပြမခုနဘာမှမလုပ်နိုင်ဘူးအမလည်းသိနေပြီပါအဲ့ဒီအိမ်ကိုရောက်သွားတယ်ရလက်သူလည်းကြီးဝင်ဒီနေ့ကျွန်တော်တို့နေရအဝဲမှာရလက်တရကြီးနောက်တည့်ရမှာဒီဆရာကိုလမ်းခေါ်လိုက်တယ်လက်ကြီးတော့တော့ဘကောဝဲတရထင်အဲ့ဒါကင်းနေပဲအဝဲနေပါကညောတော့ဒါပဲအဝဲနေပါကညောကြည်စမ်းရပညာမသိညာသိကြမယ်ဟာသိကြကြအဲဟာအမင်းနေလွာဆောဆောလဝလဲဝအော်တုံမိမကိုပြစ်တာမယ်အဝကခတိအမလောတုံမိမကဘာတူလဲအမရေမရကလည်းပြမယ်ရကပြသည်အဲဒီမှာအဝနဲ့အမနော်ယောက်ျားစပယ်နဲ့ညှတ်ထားတယ်နော်အလောဟာလေးတော့ပေါ်ဖားပို့တော့နော်ကေးချေထူလာနော်ကေးချေလာနော်ရင်းနေဖို့အဲ့တော့ရင်းနေဖို့အမင်းနေตุ๊กตัดတော့มาเอาว่ากระทาดีบ่ล่ะเฉยไผแม้หลุเลยเชื่อตอหลุเจ๊บ่ล่ะโอ้ขอเปียวตะเตคันแน่คันแล้วเตียวเชื่อตอนี่ตุ๊กหยอกจ้าก็หนองได้ยาไปอาวาป้อยาไปตาจิฉันเอาตุ๊กโพ้ไปတော့เมนบาจังดีหลุผิดยาล่ะเออบ่มีหนูมาตาได้เลยมาจิตุ๊กโกเกดินี่ฮอเลยแล้วเตียวตั้งจิโหเลยฮอดาตะนัดดิโหชูย้ายชูไปเลยเอาว่ามาหาเวตุ๊กโนมาตัดတော့บ่ยะกระทาดีล่ะบาจังตัดยาล่ะမောင်နော်ဒီဘာခတိရဲ့အိမ်တော်ကြီးဖောက်ပြန်တာကောဘလို့ရီးဖို့ကောဘူးဒီမိမကငငယ်လေးပဲအိုးယောက်ျားက300ယောက်ရှိတယ်အမအမချစ်ချင်လို့အဝဝခရသားလေးယောက်ျားက300ယောက်အဝအမအဝခရသားလေးကျွန်တော်တို့ကရင်မျိုးတွေပဲကရင်မလေးလေးအဝတပါကြောင်မို့လို့ကြည်စမ်းကွာစွာတိရောနောက်ဆုံးသူ့သားအကြီးဆုံးကောင်ကလောလောကြီးအဖိုလာဒုတ်တရကဘုရားမဆုံးယောက်ျားနဲ့ရတော့လဲအမြော်ပါတော်ရက73နဲ့ပဲရှိသေးတယ်အဖိုဘာတော့ဟိုဒီရှိသေး73နဲ့ကလူပြိုဖြစ်နေပြီတော်ကတရှိသေးတယ်တော်တော်လေးအမဲမကသူ့အဲ့ဒီခလေးကိုမွေးစားလိုက်တော့အော်အဲသူ့ဖီမွေးတယ်ကနေမွေးစားအောင်နော်အမဲမကွာလို့အမဲတန်ဒီခလေးကိုအိမ်မှာစားခိုင်းတယ်ဝင်ထွက်သွားခိုင်းတော့ဘုလေးဖို့တာရကနေနော်ကပ်ပလီမွေးတယ်ကနေဒူအော်ဒူအော်အမဲမကဘာစီဝါရေးလုပ်တယ်လဲအော်ဝဲကပ်ပလီမွေးတယ်ကနေမစီဝါရေးမလုပ်လဲနံပါတ်4ဘိန်းနေရောအိုးမဟာချာတာမတာဘောဟာချာတာမတာဘောအဲ့ဒီခလေးကလိုက်ရောက်လာဖိုးသားကလည်းဟာချာတာမတာဘောအဲ့ဒီတနေ့တော့အဲ့ဒီမိန်းမအမဲမကြီးကလို့တနေ့တော့တော်တော်ကြီးရှိတယ်အိုးလာလာကြွေးမဆန်နိုင်ဘူးအကမတော်တော့ဝဲတုံးတော့မဲကောင်တောင်းကလာပြီးတော့ကပ်ပလီကလည်းပြတ်သွားကပ်ပလီတကဟဲ့ခါတီရောလေဟိမညာတာတော့ပဲဒီချစ်စံတနတ်နဲ့ချက်သုံးချက်တော့တော့ခါတီရောလေတို့ကြည့်ကြည့်အဲ့ဒီခလေးကအဲ့ဒီအိမ်ထဲကနေကြောက်ပြီးထွက်ပြေးသွားတယ်လို့ဖိုးသားကလည်းအလိဘူးတော့ပလီတော့ခဏတော့ခေးဝတာအဲ့ဒီကခုနကလေအထုဘာလဲလေဝါရဲ့သူ့အဖေလေဝါရဲ့ကားတော့ကိုယူတယ်ဘယ်ဖို့သားဝင်နေလဲလေဖို့တော့ဝဒအဝဒအောင်အပားအတော့ခွတော့သူ့အဖေရဲ့ကားတော့ကိုဖွင့်ပြီးတော့ထွက်သွားတယ်အဝဲတော့တော့ပါကားတော့ကြည့်ဝဒမကြဘူးတိတ်ကြီးပါကားကတိုက်သွားပြီတဲဝဒလေတာထုတော့ဒဏ်ရာရသွားပြီအိုးဒါရပါအောင်ရှင်းရုံရောက်သွားပြီလက်တလို့တခြားဟိသွေးတွေစစ်လိုက်တော့လက်ချေဝါသွေးတော့မူးရစီဝါဆွဲအိုးတောင်တောင်ဘောစားတော့၃နှစ်နဲ့မူးရစီဝါဆွဲတချီသားနည်းဆွဲတောင်တောင်ဘောလီအစိုးရကချက်ချင်းပဲအိုးဘတော်စစ်ချက်တော့ဘောဆုကခလေးနောက်ထပ်၃ယောက်အလုံး၄ယောက်ဟိဘောဘောတူနေအဖိုးချီတော့ဟိုတော့သက်ရတယ်ဘတော်စစ်လေတော့ဘောအစိုးရကတင်းသွားတယ်ဘတော်ဟဲ့ဒီခဲလာအဲ့ဒီမှာပြဿနာတက်အဝင်းတာကြီးခေါ်ကြတော့လေမိမကလည်းနင်းကြောင်ဟာအမအားလည်းနခုယောက်ျားကလည်းနင်းကြောင်အမအားတော့တဲဝနခုကြောင်ငါကြောင်ဟာနခုယခုနခုယခုအိမ်တော်ရေးနေအရှင်မပြေတော့ဟိဘခေါ်ဘောစစ်တပြေပါအယောက်နဲ့တရားအမုံတရားတွေဖြစ်တယ်တကယ်တကယ်သာရလောကမိမကလည်းတောက်တယ်စားတယ်အမအားတော့အော်ရေဖောက်ပြန်နေဆိုတဲ့သတိအိုးအဘီအဘောရာ
le shi yin le phaw pyan ni le o la wa la ke ever wa tu a ri le wa so de kaung wa nau song khle ya tu khle lo tu phin ni le no lo awada le wa a phu le lo ki de chu ma la phu ko tong yak ka do ma hoh bu so da tu ti le sa a ri de me phaw wa တရက်ကတော့သူကလေးပဲလက်အခြေတက်တာချက်မှတ်ဖို့တနည်းနဲ့လေးလာပဲရှိသေးတယ်အလေးရပဲရှိတယ်တနည်းတော့ခူတော့အဲရှောက်ရပဲရှိတယ်တနည်းတော့ခူတော့တော့ပေါ့ပဲသိလိုက်ပြီလေဘတော့ဒီဟီလီအဲ့တော့သူကသူကလေးဆိုတော့ငိုတော့ဘာအဖိုးချက်မှတ်ဖို့ဘာပဲတတ်ချင်နေတယ်အဲ့တော့ခါပြီးရမသနတ်သွားဝယ်ပြီးတော့တတ်ဖို့လုပ်ပြီးလက်ပွေကလို့တော့ခါပြီးရတော့ကျွန်တော်တို့အချိန်မီရောက်သွားဟုတ်ကျွန်တော်တော့ဖြစ်ခဲ့ပြန်ဒီပဲနေအဲ့ဒီကလေးကိုဖို့သားပဲနေตัวเปลี่ยนโลชินเนี่ยเออรู้ป่าวล่ะเตียยงมาบาเปาะเลยโอ้ลึกเตียยงเปาะเสร็จมั้ยกสิกว่าล่ะชี้สิปีมาคลีมิ้นคลีมาเนี่ยเนาะเปลี่ยนปุ๊มั้ยอ๋อกสิกว่าวีมาไม่ได้พูดหรอกนี่เองมั้ยเจ๊ๆเราโดดขึ้นมาได้นี่ล่ะเบบาอันนี้ดีกองอ่ะนกกระปัดโดยะล่ะโปียงเล่ฉินมาเลยเอาเว้ยเอาวาเว้ยนี่คอมพิวเตอร์หัวกระสับไอ้ตัวช็อตเลยจนเปียงเล่ฉินไปเย็ดรอช็อตเลยนี่จนหลุดแต่อลุดที่กูม้งทวาไปตะเลยมาเจอฝันนี่เย็ดตาเฮดิจนเสร็จแล้วพญากูละขันไปเย็ดตุโลกระสับละมูเลยมาฉินไปเย็ดรออุ้มหมู่กระดอกเสียรุนอกกูจนไล่ฉินเลยเย็ดรอเลปอตระคีดาบิเมตุว่าคลีชิสิปิไอ้นี่คลีอ่ะตุคลีผิดผิดล่ะสร้าตุคลีโหลตุเทินเลยล่ะတော်တလစေကွာတော့တော့မိအဖေကဘာလို့ပြောလဲတော့ဝတ်တီတော့ကျွန်တော်ဒီကိုထွက်လာတဲ့ခါမှာဖေဖေဒီဖေချိုတော့ထားခဲ့တယ်ပါတီော်ဖြစ်နေကိစ္စပြင်လိုက်လာခဲ့ဟိုးနတ်ချိုတော့မှုနေလေမင်းကိုအနည်းကကျန်းစာပေးမယ်တော့ဘုကသုံးလာစောစီတနေ့မင်းဟာအမှုတော်ဆောင်ဆရာတယောက်ဖြစ်မယ်တနေ့နေလေကျတော့ဘာမှသာသာကျူစောတယ်အေးမင်းကလေးဆရာငါတို့ကဲ့သို့တယောက်ဖြစ်လာမယ်သာသာကျူစောတရတကယ်ကျတော့ဒီတော့ရတော့ကျွန်တော်အဲ့လိုပြောခဲ့တယ်ရတဲ့ဟိုရနေအဲ့ဒီနေ့မှာသူ့ထားခဲ့တယ်တဲ့တနေ့ပါတီော်ဖြစ်စစ်တယ်အဝဲစီပါတာသုခလေးမဟုတ်ဘူးတမင့်အဖို့ပါအဲ့မှာကြည့်ခဲ့တော့အဝဲလက်စာပါတို့လီဟာဒီမိမကဟာငါ့ကိုလိန်တာပဲပုံမှုဝယ်လီရဘူးငါကငါနဲ့ရတယ်ဆိုပြီးတော့အိုးဖိုးရဲ့ချုပ်မလဲနေလားသူ့ကိုယူလိုက်တာရီဟီလောအခုငါခလေးလည်းမဟုတ်ပြန်အဝဲတမင့်ရဖို့ပါအဲ့မှာပူတော့တာအဝဲသာတို့တော့နေတော့တော့အဲ့ဒီမှာဖုံးတဲ့စကားပြောတယ်အမတဲဖိုးလေရစိတ်ထိန်လိုက်တော့ရတဲ့ဘုရားတာဒီနေ့မင်းနဲ့လောကနဲ့မဆိုင်တော့ဒီနေ့ရဲ့ဟောက်ခုတ်ဘာခါနော်ဘာမတော့တော့နေတမအောင်ပြရတယ်မတော့တော့နေတမအောင်သေးတယ်မမအေးမပြောင်းချင်ရင်လည်းတနေရာမှာနေလိုက်ဒါပေမဲ့တော့ဒီလိုတမအားကြီးဝင်လိုက်ဦးလာတာတော့တော်တော်လူတတ်မှုကိုထပ်ပြီးတော့မကျူးလို့စေတော့မတီးရတယ်ကျွန်တော်အဲ့လိုမျိုးတွေလုပ်ခဲ့တယ်ဟုတ်ပါဟာဒီကကျွန်တော်တို့ကရင်နေမှုကအဝဲနေပေါ်ကြောတော့မိတကယ်ဆိုရင်ဒါကအသေးအောက်ဆရာရဲ့အလုပ်အနောက်ဘက်တောက်ဖို့တရကအတမှာလောတာကြီးနေသူတို့မြို့မှာနေတဲ့သေးအောက်ဆရာတွေဓာရီလိုက်ကြည့်ရမယ်တော်လားဟိုတောက်လို့ပဲတောက်ဖို့တရကဘာကွာဝရတယ်ကြီးသေးအောက်ဆရာဆိုတာကတောက်ဖို့တရနေသိုးတွေကိုဝရသိုးတွေဘာနေလိုက်ပြူဆူရမယ်ကပတ်ဒူတို့တော့ဝကပတ်ကွာဆိုတာအောက်တဲစားတဲ့မူးတွေကောင်းနေတယ်အော်ဝရတဲ့မူးအော်တောင်တောင်ပေါ်လာနေကပါလေ။နာရီရတဲ့သိုးတွေကအများကြီး။နော်သိုးလာပါတို့ပါချေကပါလေ။ဖောက်လာကြ။ကြောင်မတက်တဲ့သိုးတွေအများကြီးရှိတယ်။အော်ဘာလဲတင်းလို့တော့ပါ။ကေတင်ချင်းမရတဲ့သိုးတွေအများကြီးရှိတယ်။ဘာလဲတော့တိုင်းကောကေဝါသိုးကအော်တော်လူ။ဘင်းတော်နေတဲ့သက်ဆိုင်တယ်မဟုတ်ဘူး။ဘဝနဲ့ပတ်ခါလာတောင်ဖို့တမိရ။ဒီနေ့ကျွန်တော်တို့လုတ်ပေးနေတယ်။ဒီနေ့ဘာဟာမှာတော့ကျွန်တော်တို့ကလူတွေကအကောင်းမမြင်ဘူး။အော်ဘာလဲဘာတိကေမ။အသင်းတော့ခွဲဖို့လာတာမဟုတ်ဘူး။အော်တမိလည်းဘယ်မှာဟာတော့ဖို့တမိ။ဘင်းတော်ကြီးကိုအသက်ရှင်တဲ့ဖယားကိုကိုကိုယ်ချင်းမတော်တော့ဖို့ဒီတော့ရွာတော့မူရတဲ့ကပုတ်ဘာလို့ဒီတော့ဟောတယ်ဟိုရောက်လာတော့ကျွန်တော်တို့လူမျိုးနယ်စုတွေဟာချီကောဝေးဟဲ့တော့ကတော့လူတွေပဲရှိရှင်လက္ခဏာတော့မူလေတာမူရှင်ချင်းလက္ခဏာတာစောတာစီဖယားတကယ်နှစ်သက်တော်မူပွဲတော့လက္ခဏာလက္ခဏာရတာတော်တော်လို့တလေးစားပါတယ်ကိုကိုယ်ချင်းလက္ခဏာပွဲတော့ပုတ်ဘာလို့စားပါတယ်ဖြစ်ဖို့ကျွန်တော်တို့လုပ်ဒီတော့ကကလည်းဘာမှမနေပဲအသိတော်တွေနားမလဲတမ်ကတော့ဖို့တနာဖို့မှာလက်မခံကြဘူးဒါတော့သူ့လိုပါပါမခံလဲကျွန်တော်တို့ဒီလူမျိုးတွေနဲ့တွေ့တယ်တော်သူ့လိုပါတဲ့ကြည့်ပတိလို့သာပဲပါကြောက်နေလို့ဖြစ်တော့ဒီကောမှာတော့တော့ဘယ်တိုင်းဒီခက်လဲဒီနေ့လူသားတိုင်းအတွက်လူပတ်တိုင်းတန်ရဘောဘုတ်ကလည်းဘောလို့ဝင်လာရဖို့ပဲကိုပေါ်ရတော့ဒီသားဒီနေ့လူတွေနောင်တမရတယ်တန်ရဘောတော့ပေါ်ရတော့ဒီမှာဘာသာထဲမှာနစ်မြုပ်နေတဲ့လူတွေအများကြီးပဲဘောလတာဘူးတာဘူးလော်ထူလရတော့သူခရိယာအသင်းတော်စည်ရင်ဝင်တယ်လောကလည်းတောက်ဖို့ဘူးအသင်းသားတော့ဖြစ်နေတယ်ကဲတော့တောက်ဖို့ပေါ်တော့ကဲဒီချင်းကိုနှုတ်ကပတ်တော်တဲ့စစ်
လဲလဲစီကတဲ့ကြောင့်လည်းပစားကြည့်လေမပြောင်းလဲဘူးတချို့တယ်လဲပါဘာကြောင့်လဲဘာလို့ကိုလဲဘာသာဝင်ထားတဲ့ကော်ပိုရိုကနေလဲတာဘူးတာဘူးဒီချစ်တော်ညေကောတော့ဝင်လဲတာတည်တည်ရည်ဒီနေ့ကျွန်တော်တို့အသက်တာကိုတည်ရည်ပတောင်းမနေတွေးလို့ခိုင်ခန့်အောင်နော်ပေါလနော်တာဒီကောကကျွန်တော်တို့ကနေမှာတူတူလို့ရေးချပါတယ်ပေါလနော်ဘုနော်တာဒီကျွန်တော်အတွေးလို့ကိုတည်ရည်တာရဘနော်တာဥပတ်တော်နဲ့ခန့်ခန့်စီခြင်းနဲ့ဒေါက်တာဒီတော့ကစားကြည့်တာကတော့ဆန်ကပူလို့ရတယ်ဘာသာသူကစားကြည့်တာဘတ်တော့ပြိုးတဲ့အရာတွေကိုဒီကစားကြည့်တာတဲတော့လေနားထောင်ပြီးတော့ဒေါက်တာမင်းကြီးရှင်ပူလို့ရတယ်ငါကဘာမူးထွက်အောင်နောက်တစ်ခုကနောက်တစ်ခါတော့အသက်ရှင်တဲ့ဖခင်ကရွာလာမူးရတာကျွန်တော်တို့နဲ့နေရှင်တဲ့ဖခင်အဲ့တော့ဥဒနာရကျွန်တော်တို့ကိုမတွေ့တွေ့အောင်ရှာတယ်ဟိုဒီတော့ကတိနာမခုနာဘာကြောင့်လဲလူတိုင်းလူတိုင်းမှာဖယားအသက်နဲ့အသက်ရှင်နေဘာကောကတဲ့ဘာကောကတဲ့နည်းမူဒီကစားသူမှုတော့တာမိုးလောက်ပေါ့လူဆိုတာဖယားခုခနဲ့မုတ်သွင်းလိုက်တယ်တာလောက်ဘာကတဲ့ကစားဦးတို့ပေါ်လာတာမိုးလောက်ဘူးဖူးနေတာမိုးဒါကြောင့်လူကိုငရေသွားရမယ်ဆိုရင်တာကတော့တာလောက်ဘာကြောင့်မေ့တယ်လဲဖယားအသက်နဲ့လက်နာပါတယ်ကစားအတမူလည်းဘွေကပါလေရောလူတွေကိုနှမျောတယ်ဆိုတာကတလကစားရသာလို့ပြောတယ်အထဲမှာဖယားအသက်ရှိတယ်။အိုးတလအပူကစားအတမူလည်းဘွေထားတယ်။အဲ့လိုဘွေတော့မှတရောက်အတူနေချင်းနဲ့ဖယားကစားလည်းအဲ့တော့ဩရဏရတယ်အပြစ်တရားဝင်လာတော့လေတတဲ့ပါလို့ရှောတော့တယ်ဒီလူတွေကိုဥပက္ခမပြုဘူး။အိုးကစားတပါတဲ့ပါမှမပြောပါဘူးမဖယ်ဘူးကစားတဲ့ပဲရောနော်။မင်းတို့အပြစ်အာဒံအေဝအပြစ်အပြစ်ဝင်လာတယ်။မင်းတို့ဆိုတာကိုတတ်တဲ့ပါနေ။မင်းတို့ကိုတနည်းငါလာခဲ့တယ်။တနည်းခဲဥကြီးခောက်ပြီးဒီမင်းတို့လူသားတွေနဲ့ဟောသူမှာတော့ဘာလို့လဲ။ဘုဖန်ဆင်းတော့လေ။ရပ်တေးတော်သွေးလိုက်အဲ့တော့ဟုတ်တော်သွေးလိုက်ကြီး။မင်းတို့ဒီနေ့အပြစ်တရားအပြစ်ခေါ်ဘလို့တတ်တဲ့ပါပေါ့လေ။ကြီးပွားသွားတယ်ပေါ့။လောက်ပါတော့ကစားရလိ။ဒါကြောင့်ငါကိုယ်တိုင်ရှင်းလာ။တောက်လို့ရတော့ကြောက်ကိုယ်တိုင်ရဲလို့။ငါကိုယ်တိုင်မင်းတို့ကိုကယ်မယ်။ရတော့ကြောက်ကိုယ်တိုင်ကြီးတို့ကဒီတကောငါအပေါ်မှာတင်မယ်။သူတတ်တဲ့ပါချက်တော့ပါလို့လို့။မင်းတို့လက်နှစ်ဖက်ရဲ့အပြစ်နှစ်ချက်ခီကောမှာတတ်တဲ့ပါ။ချီတော့နှစ်ဖက်ရဲ့အပြစ်နှစ်ခွားခီကောမှာတတ်တဲ့ပါ။မင်းတို့နှလုံးသားရဲ့အပြစ်နှစ်သား။မင်းတို့ခေါင်းရဲ့အပြစ်နှခုတော်ခွာခီ။ဘွားကားတိုင်းမှာရဲ့ရဲ့။ဆူဆူညာလို့ကစားစုခရစ်။နေရမယ်။ဒါကတော့ဒီနေ့မင်းတို့ပဲ။နားမော။မင်းတို့သိရမှာလေ။နှကပသည်။ငါဖေးပေးလိုက်ပြီ။ယသီလို့နှလို့လေ။အကူရှုံလိုက်တော့။နားရော။ငါအသေးခံဖို့လာတယ်။ရဲ့မင်းတို့ကအဲ့လိုချစ်ပြီးငါနဲ့နေဖို့အတွက်ငါလုပ်နေပြီ။ရဲ့သူတို့ထက်တဲ့ဒီတော်ကြီးကိုအိုးဝါတော်သူ့ဖို့နေလိုက်ပါ။နာရလေမှာခရိုင်ခရစ်တော်ဆိုတာကအဘုဒ္ဓကဆက်စုခွေလေ။ဘာကတိုင်းမှာလောသူစရာတို့ဆက်ဆက်အဖေကအိုးတော်တော်ပြလာ။ပုံပြင်မဟုတ်ဘူး။တမေတာအတို့ပါ။ဒါတွေကပုံပြင်စတဲ့ပုံပြောနေတာမဟုတ်ဘူး။တမေတာပြဖို့မေးပါ။ယေရှုသင်ကိုချစ်တယ်။ကဆက်ခွေအဲ့တာတော့ယေရှုကျွန်တော်တို့ကိုချစ်တယ်။ကဆက်စုအဲ့ရတော့မှာကျွန်တော်တို့အဖြစ်တွေကိုဘတာတဲ့ပါခဲ့လို့ဘာကတိုင်းလောသူစရာတို့ပြီးသွားပြီ။ငါလို့ဝီလီညီမဝီလီအဘိုးယုံကြည်တော်သူသည်ဘာလဲသူတို့စုခဲ့တယ်။တော်လဲရှင်ပဲ။မဲဒီနာရဲ့သူမှုအဲ့ထာဝရအသက်ရမယ်။အိုးကတော့တာမုလို့ချုပ်တော့အတူထာဝရနေရမှာဖြစ်တယ်။အိုးငကောပါနေရတော့ချုပ်လာပြီပေါ့။အတူနေချင်တော့ဖရာက။ဒါစားလဲအဲ့တော့ဩတော်နိုင်ရတယ်။ဒီကိုလိုက်ရှာနေတယ်။အိုးဟာခူရပါမနော်။ဒီကျွန်တော်တို့လူတွေပျက်စီးနေပြီ။အိုးဒီမြတ်နိုင်ရပါဟာပါလေ။ဆုံးနေပြီ။အလောမူလောမ။နောက်ချက်ပြောမယ်။တော့လူဟာအလောကောင်းတော့နေ။ဒီကြီးအရာပဲရှာနေတယ်။ဟာကွာရတဲ့ဟုတ်ခုလို့။အထက်အရာကိုရှာဖို့လိုတယ်။အိုးငကပါကွာရလို့ဖခုလို့ငကပါဟုတ်တာခုနကွက်ပြလာလေဒီကျွန်တော်တို့သွားရမှာကအထက်ပဲမွန်းနေနေနိုင်ရမှာကပတ်လေလက်ခါကြီးကဒီခန္ဓာကိုယ်ကြီးမြုပ်လိုက်ရမှာဟောခုနတော့ခုပဲကပတ်ကြီးလောက်ဘူးသွားရမယ်အထက်ရဘောလုံးကဘုံတော့တာနေတော့ကြီးလောက်လို့ဆွဲလိုက်ပါမယ်ဘကပတ်ဆွဲလာနေဒါကြောင့်ခုလောမြေကြီးပေါ်မှာလောဟောခုနေရှိသည်မြတ်တော့အဲ့ဒါလာအိုခဲလည်းစိတ်ဆွဲလန်းခြင်းမရှိနဲ့သူကပတ်လို့ဆွဲလာပြီအထက်ရကိုရှာကြတော့ငါကပတ်ခုနတော့တာဒီနေ့ကျွန်တော်တို့အသက်တာဟာဒီမြတ်နိုင်ရပတ်အောင်အထက်နဲ့ဆိုင်တယ်ဘာသာလက်ခါမြေကြီးမဟုတ်ဘူးတပတ်ခါပါမဟုတ်ဘူးပါလောကကိုချစ်တော်သူဟာဘာလဲအဲဟောကုန်လေခမီးတော်နဲ့မဆိုင်တပတ်ခါလည်းပါပါဒါကြောင့်ဒီအမေရိကန်ဟာလက်အမေရိကန်ဝင်ချင်းကခရီးရနိုင်တာချောတော်တော်ဥပဒေတော်နဲ့ကြော်တာနိုင်ငံကြီးကိုဘာဒီဘောတိကောရရှင်တုံလုံးလိမ့်မယ်တစကမဟုတ်တော့ကြီးမတော်ဒံခတ်လိမ့်မယ်တော့အဝင်ဒါကစားကမှာတော့ယောဂပြရည်ဖြစ်မယ်တာချူတာချာကိုတော့ကြီးမတော်ဆုံးရှုံးမှုတွေလာနေတော့တာတာကဟာကောဒါနဲ့ခိုင်ခန့်တဲ့လူကသူ့လူလို့ပဲသူ့အသိမှပြမယ်။နော်ဘာလဲအကလလဲမင်းဘာလဲအကလဒီမှာခိုင်ခန့်တဲ့လူတွေဟာဘာလဲတကယ်ပါတဲ့ဖာနေကအရာကဲတော့ကမှမယ်။အိုးကကဲတော့ဒီတော့ဟုတ်လို့နိုင်ငံကြီးမှာချီကော့ဝေးတည်ရပါဖရားခင်အလုံးလို့တော့ကစားကမှာတော့နောက်ဆုံးတော့အချင်းဖြစ်ပြီ။မွနီကိတလီခေရင်တော့ကာလအကောတာခေဆိုးရုံတော့ကာလအနာတာဘောနောက်ဆုံးတော့အချင်းဖြစ်ပြီ။မွနီကိတလီကာလအချင်းရွေးနှုတ်ပြီးတော့ဝေရတဲ့ချက်တော့အချင်းမရှိတော့ဘူး
တတ်ဆိုတော်တို့လပါအသက်တာကိုတိဆောက်ကြပါသူတော်ပတောင်မူကိုအသက်တာကိုခိုင်ခတ်အောင်တိဆောက်ပါပတောင်မူကကလော်ကနေသူတော်ကိုနဲ့ပတ်သက်တဲ့လူတွေကိုဘာလဲပတ်ခါတော့ဘာလက်ဆင်ငန်းဝင်မှာပါနော်ဘာကြီးခိုင်းတော့အသင်းတော်ကြီးနိုးထောင်အောင်လုပ်ကြပါတောင်ဖို့ကမူရပဲတော့ကောမာကိုအသင်းတော်ကြီးကိုအရှင်းသာအောင်လုပ်ဆောင်ကြပါတောင်ဖို့ကမူကိုပဲခေါ်တော့ခေါ်ပေးခြင်းနဲ့ရဲတော်ကြီးပြပါတည်ဂိုင်းကနာအတွက်ပြောတာမဟုတ်ဘူးတမင်တော်ဂလူရောပါတစုအတွက်လားပြောတမင်တော်ကွာကလူတကလူကနေပါဒါတိုင်းဟာဘာကောကလူတဲ့အသက်ရှင်တဲ့ဖျားကြီးတစားလည်းမူရတယ်ခြင်းချင်းတော်တော်တော်တတ်ကြတယ်ရှင်တဲ့ဖျားကြီးရလည်းမူရတာဟုတ်ကအသက်ကိုရတာမူတော့ကျတော်တော်ကွာခြင်းချင်းရစေတိုင်းဒီခေါက်ကြီးအဲ့တော့ဒုတိယပါတော့ရှင်တိုင်းဖျားရှင်သူကမောကစားကချို့ရသူကိုနေတော့တယ်ကေအာမင်အာမင်Hallelujah! Praise the Lord! Like, comment, and subscribe!